不提前，兄弟俩，咱俩的维他，兄弟俩马来带，哎，要得大家，滴滴滴垃圾完了，咱也得，咱滴垃圾了，他妈路边他的这边的那，把滴路维他的，咱弄的他妈路旁边，要旁边点的了，旁边多哩，这边的葫芦娃啦，奶奶爸爸拿的多哩。ทีนี้ก็คันนี้ปาล่ะတော့ဒီအတိတ်ပြောတဲ့အခါကျတော့ဟောဘယ်ပါဠိအရာပြောနေတာပဲဘယ်ပုဂ္ဂလိအရာပြောနေတာပဲဒီနေရာလေးတော့တို့လေ့လာကြတာဟိုထက်ပမာလူပဲလို့ပါတယ်ဒီအတိတ်ပြောပြောနေတာပဲဒီလိုပိုင်ချပြီးတော့မှတ်သားနိုင်တယ်လို့ဒီလိုမှစောစောကြိုတင်ပြီးလေ့လာမှထားရင်ဒီကပြောတဲ့အတိတ်ကဘယ်ပြောလို့ပြောမှန်းဒီဘာပြောလို့ပြောမှန်းဒီလိုဖြစ်တော့ဝိလဓမ္မပြေသင်္ခါရပြီးဆုံးတာတော့လေကိုယ်ကလုံးလုံးဘာမှမရဘာမှလည်းအကျိုးမပြနားရဲကုသိုလ်တော့ရမှာပေါ့တော်တော်ကြီးတဲ့ကျေဝန်းတဲ့တော်တော်လေးခင်းဒါရဲမေရကြောင့်ပူရကြောင့်ဆိုတဲ့တရားကိုပွားများအထုတ်တဲ့အခါမှာလူရင်းလောက်ပါလာအောင်ဆိုပြီးတော့လူရင်းလောက်ထုတ်ပြီးတော့အကျဉ်းကြီးနဲ့ပြထားတဲ့တခါကြီးခေါ်ဒီဝိတိဆိုင်ရာအကုန်လုံးပြပါဆိုတော့ဝိတိဆိုင်ရာကြီးထုတ်ပြီးတော့စာတုံးကြီးခါတာကိုစာအုပ်မနေ။ဒီတော့ဒီစာအုပ်ကြီးစာတင်လာကြတောင်းမဲ့ညဝါအနေနဲ့ပြက်မှတ်ပြီးတော့ဝိတိလက်ရိုးဆိုပြီးဆိုကြတင်ကြရ။လူရက်တရားဟုတ်ပါ။ဒါကြောင့်ဘုလောက်တောင်ခက်ခဲနေတဲ့တရားတစ်ခု။တမတန်ဟောခဲ့တမတန်ပြောခဲ့။ဒါတရားပဲဖြစ်ဖြစ်ဒါပုဂ္ဂိုလ်ပဲဟောဟော။ဒီဝိတိခြင်းကတော့ဖြည်းပြင်းပြီးတော့ဟောဖို့အခွင့်အကာလည်းမသိရပြင့်ဒီတိုင်အောင်ဟောလို့ရလဲရုပ်တယ်မဖြစ်ဒါကြောင့်အခက်အတန်းပြင်ဟောတဲ့တရားဆိုတာကဒါမျိုးခီးခီးတွင်းကြတယ်အခြေခံအဖြစ်ဖြတ်ပြလို့အခြေခံလည်းမရဒါကြောင့်ပြလဲပြခဲ့တယ်ဟောလဲဟောခဲ့တယ်ဟောရတော့ဘယ်နဲ့ဖြစ်နာခဲ့တာပေါ့ဗျနော်မှန်ပါရဲ့ဆရာနာခဲ့တယ်ကြားခဲ့တယ်ဒါရင်ကောင်းပါပြီတို့တော့တော့ခက်တဲ့ဒီဝိသေခြင်းကိုဝိပဿနာပြနေရလမ်းရှင်နဲ့ဖြည့်တွဲကြတာဒါကြောင့်ဝိပဿနာလာခြင်းမှာဒီဝိသေအစဉ်လေးမှာလုံရင်တော့ဒီသင်ကြမပေးလို့ရှင်ရုပ်ဖြစ်ရုပ်ပြက်နာမ်ဖြစ်နာမ်ပြက်ရုပ်တဲ့နာမ်တဲ့ဒီတရားဝါကြီးတဲ့နဲ့ဒီမှာကိုညာနဲ့နားလည်မှာမဟုတ်နားလည်မှာနားလည်တော့ဘာဖြစ်လဲတကယ်မညာပုံညာရရှိတတ်တယ်ဆိုတော့ရင်နဲ့တမှုတူတော့ရင်တရား၃ပါးလက္ခဏာ၃ပါးကိုပြကြစို့ဆိုတော့ယခုပြန်မဲ့ဝိတိကျင်တကြနားလည်မှုမရှိတဲ့ပုဂ္ဂိုလ်ကြတော့အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးဟောသွားတာဟောတာကြားမယ်ပြောသွားရင်ပြောတာကြားကိုကိုယ်တိုင်အချင်းမမြဲဘူးဆိုတဲ့အနိစ္စအစ်စ်လည်းပဲပြက်ပြက်သားသားပိုင်မဲ့နေနေရဖို့အလွန်ခဲနေဒါပဲလို့သူကြည့်မှသိအနိစ္စမျိုးဆိုတော့လူတိုင်းနားလည်ပါလေလူတွေတို့ဖြစ်လာတဲ့တခါပြီမှာမမြဲဘူးနောက်ဆုံးကြပြီမှာလည်းမမြဲဘူးသောဘုဒ္ဓသုံးပါးတွေတောင်းဉာဏ်ကအသက်ထင်ရှားကြည့်တဲ့တတ္တဝါတွေနောက်ဆုံးပြီမှာလည်းမမြဲဘူး။အိုးရင်းအိမ်ကြီးမမြဲဘူးကနောက်ဆုံးပြတ်မှာလည်းကုံကုံပြောကြပြောကဘာလောတာကြည့်တော့ကဘာကြီးတော့ပြတ်သေးတာပဲဟာ။ဒါကြောင့်မမြဲတဲ့တရားတွေလေ။ဒီချိုးလောက်တဲ့သဘောရောက်။နော်မှန်ပါရဲ့ဗျာ။ဒီချိုးလောက်သဘောရောက်နေလို့ဒီနေ့စာရုပ်မြင်နေလို့ဘာအကြောင်းထူးမလဲပြီးတော့ဘာအကြောင်းထူး။ဘာလို့မထူး။ဒီတရားအားထုတ်တဲ့သူသူငါငါဆိုရက်တာကနာပြင်မာပုဂ္ဂိုလ်တွေလက်ကြည့်ပြီးတော့ပြီးတာပြီးတယ်မလားပြီးရတယ်ကွာပြီးရတော့ခါကြီးအကုန်ပဲမှမြဲနောက်ဆုံးကြပြည့်စုံမှာပဲဆိုတာအားလုံးသိမတင်မဲနဲ့သိကလေးသူငယ်လေးတွေလည်းမတင်မဲနဲ့သိဒါမမြဲဘူးဆိုတဲ့အနေကြဒီလိုအနေစာမျိုးမြင်ကြတဲ့မညာပုံညာရမယ်ဆိုလည်းတော့လူလောကလူလောတာကြီးမှာရှိနေတာလူတွေအကုန်လုံးမညာပုံညာရကုန်မှာပေါ့နော်မှန်ပါရဲ့ကွာဒါကြောင့်သာသနာကြီးနဲ့တွေ့တဲ့ကြုံတဲ့အခါမှာသာသနာရှိမှတကယ်ထင်ရှားတဲ့အနိစ္စအဖြစ်သာသနာရှိရင်အနိစ္စမဖြစ်တော့သာသနာအတွင်းမှာတကယ်ထင်ရှားတဲ့ဒုက္ခအဖြစ်သာသနာအတွင်းမှာတကယ်ပေါ်အောင်တကယ်ထင်ရှားတဲ့အနတ္တအဖြစ်အဲဒီအနိစ္စအဖြစ်ဒုက္ခအဖြစ်အနတ္တအဖြစ်ပြီးမြင်မှဘယ်ညာပူညာလဲရနိုင်လေဒါရဲ့သူသူငါငါလူတကာမြင်သိနေတဲ့မမြဲဘူးဆိုတဲ့လူရင်မမြဲဘူးနတ်တွေမမြဲဘူးသုံးပုံသုံးပုံသားတွေမမြဲဘူးတုံးနေတိုင်းနေတော့ရင်တောင်းနေအင်းကြောင့်ဆရာပြေပါနေကဘုံလောကမမြဲဘူးဒါရောအိဋ္ဌံဒါလည်းအိဋ္ဌံဒါရဲ့ဒီအိဋ္ဌံ
ဒီနေ့ကြာတိကညာနဲ့မရောက်ရောက်ရနိုင်ဘူးပဲ။ဒါကြီးလို့တော့ဒီနေ့ကြာမျိုးကတော့သာသနာထင်ရှားရှိနေလည်းပဲဒီတရားရှိပြီးသားသာသနာကွယ်ဆုံးနေတဲ့ကွယ်ပနေတဲ့အချိန်နဲ့ဒီနေ့ကြာရှိပြီးသားဘူးနော်။မှန်ပါရဲ့ဗျာ။ဒါကြောင့်တရားပြန်များပြတာလား။သာသနာကွယ်ပပြီးတဲ့နောက်ပိုင်းလည်းလက်ထဲကိုင်းလာတဲ့အိုးကြီးလွတ်ကြလို့ကွယ်သွားအောင်အဟောအိဋ္ဌာကဇက်ကတားလိုက်သာသနာကနော်မှန်ပါရဲ့ဗျာကွယ်သွားဖို့ဟဲ့မမြဲသေးဘူးဟုတ်လားမှန်ပါရဲ့ဗျာသာသနာကလည်းရှိနေမလားရှိရဲ့ဗျာဒါအိုးကွယ်အိဋ္ဌာပကံကွယ်အိဋ္ဌာခေါ်တယ်ဒါကြောင့်သူသူငါငါလူတွေကလူမရင်အားလုံးသိတယ်ဆိုတဲ့အိဋ္ဌာတရားကအိုးကွယ်အိဋ္ဌာပကံကွယ်အိဋ္ဌာဒီအိဋ္ဌာယူသိကြရတယ်မေတ္တာပူဇာဘယ်နဲ့ဒီအောင်ရနိုင်ဘူးလို့ရနိုင်ပါလေလို့မြင်လို့ကျင်ဒါရဲ့သာသနာ့ဘာလဲမေတ္တာပူဇာရမှာပေါ့နော်မှန်ပါရဲ့ဗျာသင်္ကြန်ရှင်မိသားတွေဒါကြောင့်အဲဒီလိုသာသနာနဲ့တွေ့ကြုံတဲ့အခါမှာတကယ်အိဋ္ဌာအစ်စ်ကြီးကိုကြက်ကြက်သာသနာနဲ့နားလည်မှုရှိဖို့တမနာအရေးကြီးတယ်ဒါရင်ကောင်းပါပြီသာသနာနဲ့တွေ့တဲ့ကြုံတဲ့အခါတကယ်အိဋ္ဌာအစ်စ်ကဘယ်လိုသိမှမြင်မှာတော့ဘယ်လိုသိမှရမှာတော့ဆိုတော့အခုသင်နဲ့ကြားမယ်ဝိတ္တအခင်လေးတွေတက်ကြွနားလေလို့ရုပ်ပြနံပြခန္ဓာပြရုပ်တဲ့နံတဲ့ခန္ဓာပြသူရဲ့တဘာဝလေးညာအပြပြပြလာလာမြင်ပြီးဆိုမှပြအနိစ္စအစ်င့်ငါတို့မြင်ဖို့လို့ရနော်မှန်ပါရဲ့ဗျာဒီတော့ဒီဝိတ္တအခင်လေးသောသောပြင်ခန္ဓာတဲ့အတိုင်းပဲကောသူကျော်သူသမဏနေတဲ့အတွက်နားရဲ့ကြားခဲ့တယ်စာတင်တဲ့ပုဂ္ဂိုလ်များသာလည်း၎င်းဝိတ္တအခင်ကတော့သင်ရကြားကြရတယ်ဒီတော့ဒီသင်္ဍဇင်ထဲမှာဒီဝိတ္တအစဉ်ဖြည့်ပြုလို့ကြတော့အပြင်ဘက်ကတခုကလည်းဝေပန်းဝိတ္တဇေဆိုတာရုပ်ဉာဏ်ပြခန္ဓာပြရုပ်ဉာဏ်နဲ့ခန္ဓာပြဆိုတဲ့သဘောကြီးဟောရပြောတဲ့တရားတွေဒီလူသားတွေသင်ပေးလို့လူသားတွေနဲ့မှမဆိုင်သေးဘူးဘုရားယဟန္တာရဲ့အရာတော်ကြီးပဲတခုကလည်းအပြင်ဘက်ဝေပန်းနာကြသင်ကောင်းပါလေသင်ကောင်းတက်ကောင်းဖြည့်ကောင်းလို့ရသော်ကြကိုယ်တော်နဲ့ထုတ်ပေါ်မှုဟောတော်တဲ့တရားတော်နော်မှန်ပါရဲ့ဗျာသင်ကောင်းတက်ကောင်းဖြည့်ကောင်းလို့လည်းပဲပရိယတ်ဒီလည်းကကြိုးစားအားထုတ်နေကြတဲ့ရောသမရောသမှုရိသင်္ကာရောအရှင်မြတ်များထာမနိထာမီပင်ကြတဲ့စာတင်နှံမှလို့ပြင်၎င်းဝိတ္တိအစဉ်သင်ညာကြားကြတတ်တော်လိမ္မာကြနားလေကြဟုတ်လားမှန်ပါရဲ့ဗျာမသင်္ကာရရဲ့၎င်းသင်မှမလားလို့ဒီလိုမကဘူးသာမဏေများကျောင်းသားများရှင်လည်းသင်ကြိုသင်ဒီဝိတ္တိရှင်သင်ကြသင်တဲ့အတိုင်းလည်းတတ်တော်လိမ္မာကြနားလေကြဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါသင်ကောင်းတယ်ဆိုတာမှတ်သာမဏေမသိရဲ့သာမဏေအတွေ့အကြုံအမျှော်မရှိတဲ့လူသားများကဝိသိဉ္စင်သင်္ဍအကွန့်ကြတာပဲတော်တော်အကြည့်ကြည့်ချင်းမနိုင်ဝဲထားခရမလားလူသားကလည်းမဆိုင်တဲ့တရားပြရမလားလူလာကူနော်မှန်ပါရဲ့ဗျာအဲ့ဒါကြီးနောက်ကြီးတွေးတော့တိုက်ခွာမှုမရှိတဲ့ပုဂ္ဂိုလ်များပြောတာဒါကြောင့်တို့လူစုကဒါသင်တတ်တဲ့တရားလားမသင်တတ်တဲ့တရားလားဆိုတာကိုယ်သင်ကြပြတတ်နားလည်လာတဲ့အခြေကြတော့သိကြပြီနော်မှန်ပါရဲ့ဗျာဝိသိဉ္စင်ဝင်ပြီးတော့သင်ပြီးတဲ့အတွက်တို့မှာဘယ်တော့တန်ဖိုးကြီးတိုးလာမယ်အသိဉာဏ်တွေဘယ်တော့ပွင့်ပြိုးလာမယ်ဆိုတဲ့ဘာဝအဲ့ဒီအောင်တန်ဖိုးတူမဉဏ်ပူညာတက်ရဲ့အဖြစ်ရောက်နိုင်ကြနိုင်တဲ့အသိဉာဏ်တွေပေါ်ထွက်လာမယ်ဆိုတဲ့သဘောလေးကြီးမှားဒီတော့ဝေပေးထားတဲ့စာရမှာပြီးဦးမစွတ်သင်္ကန်းစာဆိုတဲ့အတိုင်းဒီဝိသေသရဲ့အတိတ်ရက်ကလေးစောင့်ကြကြည့်ဝေပေးထားတဲ့စာရထဲအတိတ်လေးအရှင်းအရင်ရှင်းပြရပြန်ပြီးတက္ကလေးလာကြပါဦးပြတော့ပေါ့စားမနေနဲ့ရုပ်တဲ့ကြည့်လိုက်တော့ဝိုးရောရဖြစ်နေနားလည်းမလဲဘယ်တော့မှလည်းမတွေ့ဘူးမကြုံဘူးတော့ရုပ်တဲ့ပြဿနာလာပြီးတော့အားတဲ့ပြီးတော့အားတို့ဘာမှလည်းနားလည်းဘာတွေဆုံးမှမပြီးဘာတွေကြောင်းအောင်ဒီလိုဖြစ်တယ်ဝေးထားတဲ့စာရိုက်ထဲလည်းတော်တော်လေးခီးရောက်တော့ပြီးတော့အချိုးနဲ့အမှားလိုပြန်ပြီးတော့ရှင်းရှင်းလေးအတိတ်ကိုပြောထားတာရှိပါဒါသိမှမရအောင်နည်းနည်းလေးအဲ့ဒါအခြေအနေလေးကိုလေ့လာလို့သွေးစွာဖြစ်နေလို့မပိုင်မနာဖြစ်နေဆက်ပြီးကြိုးစားစောင့်ပြီးပါဒီနေရာကြတာမန်လေးထားတင်တာအတူလိုက်တဲ့လူချင်းလူတော့သိသွားလူတော့ကြက်သွားလူတက်လို့ချင်းငါလည်းတားလူပြည့်ငါလည်းပြည့်ဟုတ်လားမှန်ပါရဲ့ကွာဒီနေရာကြမန်လေးထားမန်ဆိုတာမကောင်းတဲ့တရားတော့မကောင်းတဲ့တရားဒါပဲထားတဲ့နေရာထားရဲဒါကြောင့်မန်မျိုးနဲ့ကနောက်ကပြပြုံးများဟောတာလားဒေဝိတ္တမအတေဝိတ္တမမန်ဆိုတာမကောင်းဘူးလားမကောင်းပါဘူးကွာမန်ဆိုတာမာနလားမှန်ကြတဲ့သူငါကလည်းတိုက်ပြီးထောင်သွားရဲ့လက္ခဏာရှိတော့မာနမကောင်းတဲ့တရားဒါရေးလို့ညောက်ကပြကုရမ်းတက်ကအေးမကောင်းတဲ့တရားကြီးရဲ့ကောင်းတော့မှန်မကောင်းတော့မှန်ပြွေးတဲ့နယ်မှာမပြွေးတဲ့နယ်မှာနှမျိုးနှစ်စားရှိတယ်မကောင်းတဲ့ပြစ်မထားဘူးတာတိဥဒ္ဓမာအတိဥဒ္ဓမာအတိဥဒ္ဓမာဆိုတာမပြွေးရတဲ့မန်တရားမျိုးခေါ်ဒါကြတော့ကောင်းကိုမကောင်းတိဥဒ္ဓမာကြတာပြွေးရတယ်ဒါလိုနေရာမျိုး
အထေရရဲ့ပညာရှာတဲ့သူတောင်တန်သေးတယ်ငါတော့ဖဲပြရမှာလားဒါမှမဟုတ်လားမှန်ပါရဲ့ဆရာဒီမှာမျိုးကြထားတဲ့နော်မှန်ပါရဲ့ဆရာသူတောင်တရားရသေးတယ်ငါတရားမရဘဲနေရမှာလားသူအထုတ်နေငါလည်းအထုတ်ရသူတိရင်ငါမတိရင်နေရမှာလားသူတိရင်ငါပြရမှန်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီမှာမျိုးကြမွေးတဲ့ညီဝဲပါတဲ့ထားပါလေနော်မှန်ပါရဲ့ဆရာဒါတော့တွေ့လို့ပြောလဲအခုဒီလိုပဲဝိသေအစင်ကြီးမှာဒေဇာကြာကြဆိုတော့ရုပ်တရားဖြင့်နာရီကမောရောစိတ်ပြည့်ပြည့်ပြည့်သွားတာဒါပါရီပြောမှန်းပြီပါရီရေးထားမှန်းပြီတို့လည်းတခါမမြင်ဘူးမကြားဘူးရုပ်တဲ့ပြီးဖို့လွယ်ဟမ်းမပြီးပါဘူးဆိုစိတ်ပြည့်ပြီးတော့စားရတယ်ကြောင်းရတယ်မထိုးလိုက်ကြပါနဲ့ဒီဒီကရအကျဉ်းငယ်ခတ်တာဆိုလိုတဲ့ကိုမတတ်နိုင်တတ်နိုင်တဲ့ပုဂ္ဂိုလ်မေးအခင်းနေမေးကြရင်များပါတယ်တင်းလဲဆင်းပြီးတာတွေလည်းတော်တော်များပါတယ်ရှင်းကြပါဘူးအဲ့ဒါခတ်ပြတယ်လည်းကြိုးစားရင်ဘယ်နဲ့ဒီမှာပြည့်စုံမရှိအောင်ဖြစ်ရအဲ့နဲ့ဒီမှာမရတော့ကြည့်ပြရနော်မှန်ပါရဲ့ကြာမင်းကြည့်ပြီလားကြည့်အောင်ကြာဟာလက်ဒီလက်ဒီမင်းရဲ့စပိုင်းကြာစားရကြည့်ပါလေသင်္ဟာတာတခါနံကြည့်မလားမင်းညရကြည့်ရကြာကြည့်တော့ပါလေမင်းစားရမြင်နေလားမြင်ပါရဲ့ကြာဒီဟုတ်ပါပြီလက်ဒီကောင်းပြီနော်အဲ့ဒီရတော့ဘာမှမကြည့်မလားကြည့်ရအောင်ကြာနောက်ကပြန်တော့ဗမာလူပြန်တော့ဗမာစာလေးတွေနဲ့တွဲကြည့်ရလားကြည့်ရတယ်ကြာကြည့်တော့ပါပြီဘာမှမကြည့်ဘူးဟာတော်တော်ညာရည်ကြီးတယ်ကောင်းတယ်ကွာအဲဒီလိုကြည့်တော့မကြည့်တာနဲ့စိတ်ပြေပြီးတော့ချက်ထားလိုက်ကြရောလားထားရရဆရာဟာစိတ်ပြေပါလိမ့်လားပြေပါဘူးဗျာအပြေဘူးလားအပြေပါဘူးဒါစိတ်ဆက်ကြည့်မယ်ပေါ့ပြေပါဘူးဒါဒီလိုဘယ်ခါလာကြည့်တော့ဒီတစ်ခါဟာနေရာကိုခါလာတာတော်တော်ပြင်းဘူးဒီလိုမလုပ်ပါဘူးတပည့်ကအာဥတော်ဆုတ်သွားတယ်ခုံးပြပါကြည့်စင်တယ်ငါလည်းကောင်းနာလေချက်ထားလိုက်ဦးနောက်တစ်ခါပြန်ပြီးတော့စဉ်းစားလိုက်ဦးပြန်ကြည့်လိုက်ကောင်းလာကြည့်လို့ကိုညာနဲ့မထွေးမသိနိုင်ဘူးလို့ခလုံးကြီးပါပြည့်နေပေါ့သူအလူနာတယ်ပါလေဒုံနာရဒီနေ့ပဲလေတော့ပြတ်တဲ့လူရရှိမှာတကယ်ကြီးအောက်ကြီးရှိမှာလူတော့ရှိရငါတော့မရဘူးအဲ့ဒီလိုမရမကကြိုးစားရင်ဒါမရလည်းမသိဘူးရနော်မှန်ပါရဲ့ဆရာအဲ့ဒီလိုလုပ်ရတယ်ကွာဟုတ်လားမှန်ပါရဲ့ဆရာတံမိုးစီလုံလုံးတော့တိုက်တော့ပေးနေတာအဲ့ဒါနောက်ကပ်ပြီးတော့ကြိုးစားပြီးတော့နေလာကြပါဦးမနေ့ပြတဲ့နေရာလည်းတော်တော်လေးပြင်နေဖို့ကိုခက်ခက်ခဲခဲနဲ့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 ဒီအတိတ်တွေလေးရှင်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 းတဲ့ပရမတ်ဘောလေးကိုပြောတဲ့အခါကျတော့ဝိရမကဖြစ်ပြီးတော့အကုန်လုံးရောင်ဝါးဖြစ်ပုံမှာဆိုးတဲ့အတွက်အထုတ်တိပြေးနေတာဒီကနေ့လာကြရာကအတိတ်ရဲ့နားလေတောင်ငါမင်းညာမှားတဲ့စကားအတိုင်းအိမ်ရောက်သွားလို့ချင်းကုရေကောက်တင်နဲ့ထပ်ပြန်တယ်လေမှတ်လိုက်ရင်အပေါ်ဆုံးကအတန်းလေးမှာတွင်းထားတဲ့စလုံးလေးပြီးတော့မှတ်မိရဟုတ်လားမှန်ပါရဲ့ဗျာတောင်းရရမလားရပါဗျာအခုတော့ဒီလိုအပိုင်းလေးအပိုင်းလေးနဲ့ကန့်လာပြီးတော့အလုံးလုံးကလုံးပါပါကွာဗျမ်းတယ်ကြီးကောက်ပါကြလဲပါမှာမှားတော့အဲ့ဒီအပေါ်ဆုံးကတုံးလေးတွေတာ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 ထားတဲ့အတန်းလေးမှာပြန်ကြည့်ပြန်ကြည့်တော့တုံးလေးတာထားတဲ့ကြားလေးတွေမှာစလုံးလေးတွေပမာစလုံးလေးတွေပါလိရဲ့နော်မှန်ပါရဲ့ဗျာပါဘူးလားပါပါရဲ့ဗျာဒါလေးတော့မြင်နေလားမြင်ပါရဲ့ဗျာပထမဆုံးစလုံးလေးကပါတယ်ဟုတ်ပါပါဗျာဟုတ်ပြီတာတာကြီးနော်မှန်တယ်မှန်တယ်ဒါဒုတိယလိုက်ပါဒုတိယအတန်းပထမလို့ထေပြအတန်းမှာတော့နတ်တာကြီးပေါ့ဘူးပါလို့ပဲပါတယ်ပြီးရကြဟောဗျာကလေးအောင်ရောက်သွားပေါ့ဒါတော့ဟွာဆွဲပြီးတော့နတ်တာထားတယ်ပေါ့ဘူးလားမှန်ပါရဲ့ဗျာဘာဖတ်တော့ဟောပါဗျာဟေးဘဝင်နော်မှန်ပါရဲ့ဗျာဘဝင်တဲ့အဲ့ဒီဘဝင်ဆိုတဲ့အလုံးလေးတွေတစ်လုံးနဲ့တစ်လုံးချပြီးချပါတော့ကောင်းလေးကဘယ်နှလုံးပါရှင်းဆုံးอ่ะ၃လုံးပါဘေး၃လုံးတော့တော်ရတယ်ဒီကောင်သိုးတာပါငယ်ညံ့နော်ကိုယ်တော့ပါတယ်လားမှန်ပါရဲ့ဗျာကိုယ်တော့ပြီးတော့မှအတိတ်ဘဝနဲ့သိုးလားမှန်ပါရဲ့ဗျာအတိတ်ဘဝနောက်ကဘာလဲပြီးမေ့ပါဘေးဟုတ်ငါဘဝလည်းမရဘူးလည်းမေ့သွားဘူးနော်အတိတ်ဘဝပြီးတော့ဘဝကသလနာတဲ့နော်မှန်ပါရဲ့ဗျာသူ့နောက်ကဘဝကပြည့်စည်တာတဲ့ဟုတ်လားမှန်ပါရဲ့ဗျာဘဝတည်းကဘုရားပြည်ထရာသူနောက်ကသစ္စဒွါရဝေဇန်တဲ့သူနောက်ကသက္ခုဝိညာဉ်တဲ့သူနောက်ကတံပရိသေတဲ့သူနောက်ကတံတိရဏသူနောက်ကဘုထောတဲ့သူနောက်ကသောခဏလုံးတဲ့သောသောသောနဲ့ပြည့်ပြည့်ရပါပြီးတော့ကသူနောက်ကတရားယုံတဲ့သူနောက်ကတရားယုံတဲ့တရားယုံကသင်္ခါသင်္ခါနှလုံးပါနော်ပါရစေပြီးတော့ကသူနောက်ကဘဝင်သူနောက်ကဘဝင်သူနောက်ကဘဝင်နောက်ဆုံးကလည်းဘဝင်သုံးလုံးပြကဲကဲရပါဗျာအဲ့ဒီအတန်းလေးอ่ะအဲ့ဒါလေးတော့နှုတ်ထဲမှာရတယ်အောင်ကျဲရမယ်ဆိုလူကြီးနော်မှန်ပါရဲ့ဗျာနှုတ်ထဲမှာရတယ်အောင်ကျဲရ
ทีซ้องอ่ะบวนต้องเผยตาเจ็ดอย่างเลยดาตะลุงยาจาพี่ละพี่นาวซ้องอ่ะบวนต้องเนี่ยเผยตาดาเนี่ยหนูนี่ก็มัดตาบ่ทีอ่ะแลบวนต้องเนี่ยนาวก็แลบวนต้องเนี่ยเเละซาเจียงเลยคืออดีตบวนคือตะลุงอ่ะหนีไปแล้วโอ้ตะราวนาลุงนาวซ้องอ่ะตะราวเดียวเปียอดีตบวนบวนก็สลนะบวนกูปิสีราปิสวาระวิสันตะคุวิญญาณนามดิษัยตันติรณะโอทอซ้อ9เจียงตะรายุ2เจียงဟုတ်လားမှန်ပါရဲ့ဇာခြေဝင်တော့နောက်ဝင်တော့မှတ်တာပေါ့ဆေးခဲ့ဟုတ်လားမှန်ပါရဲ့ဇာကြက်ဖို့ကြက်ဖို့အဲ့ဒါအားလုံးရောက်ပြအဲ့ဒါအားလုံးရောက်ပြစ်လို့ရှိရင်ဒီအထိတ်ရပြောတဲ့အခါကျတော့ရှင်းရှင်းလေးမှတ်နိုင်မယ်မရလို့ရှိရင်ဒါအထိတ်ရဘာမှနားလဲမှာမဟုတ်အထိတ်ရနားလဲတော့လည်းရှေ့သွားမယ်ခီးစင်မှာတန်ဖိုးရှိတဲ့အချိုးတွေကျတော့ကိုယ်မပိုင်မနိုင်ဖြစ်မှာဆိုဒီနေရာဒါကြောင့်ဒါလေးတော့ကြိုးစားပြီးပြစ်ကြပါလို့အတိတ်ကဝင်ဖွင့်ကရဏဘုံကုပိစရာပိစရာဝိဇ္ဇာသကုညံတာလိစံတဏိရဏဟုတ်တော်သောကုဏ္ဏေတရာဟုတ်နေကျဘာမှမပြောနေနေလေးဟမ်မှန်ပါရဲ့ကဲဲလေးဟုတ်လားဲလေးပါဒါလေးတော့ကျင့်နေရဒါကိုကျင့်နေတဲ့အခုလူတွေများလူအောင်များတော့ပြောကြလို့သူတို့ကသီလဖြစ်လူတွေများကရအောင်ကြိုးစားကြက်ပါရအောင်ကြက်ပါကြက်ပြီးတော့နှုတ်ထဲမှာနှုတ်တဲ့ရွာရွာနဲ့ကိုရတာလဲကိုပြပြီးသိုးကြည့်ပါတော်တော်လေးလေကြီးရလာရပြီဆိုတော့မှဒါနဲ့ဒီစလုံးလေးတွေတော့တို့ရပါပြီနှုတ်ထဲအတိတ်ကွယ်ကွန်ကားရဏဘုံကုပိစရာပိစရာဝိဇာသက်ကုန်ရဲ့သံတေရံကဏိရဏဟုတ်သောသောကုန်ခြင်းကြောင့်မခြင်းရပါပြီဒါရီရဒါရီရပြီဘာလို့မှမတော့ဒါရီရဘာအတိတ်ပြန်လာလဲမသိဘာမှလည်းမသိသူ့ငါသူငါသူနဲ့ဒါရီဘာလို့မှမတော့ဒီလိုမေးကြာကြည့်အဲ့ဒီအတိတ်ကွယ်ကစားပြီးတော့ဟိုနောက်ဆုံးကဒုတိယတရားဟုတ်ပြီအဲ့ဒီရတဲ့စလုံးလေးတွေအောင်နာမှာဘာမှလို့ဘာသာပြန်ထားတာပြီးတော့ပြန်တွဲကြည့်အတိတ်ဘဝပမာလိုပြန်တော့လွန်သောဘဝစိတ်ဟောဒီရပေါ်လားနော်မှန်ပါရဲ့ဗျာအတိတ်ဘဝဆိုတာဘာခေါ်လဲလွန်သောဘဝစိတ်ပါဟေးဟုတ်လွန်သောဘဝစိတ်ဘဝကသရဏလှုပ်သောဘဝစိတ်ပါတဲ့ဘဝကသရဏလှုပ်သောဘဝစိတ်ဟေးလှုပ်သွားတဲ့ဘဝစိတ်နော်မှန်ပါရဲ့ဘဝကပစ္စည်းကပြတ်သေးသောဘဝစိတ်သမီးမရရဟာရဘဝဥပ္ပစီတာပြတ်သေးတော့ဘဝစိတ်ဟုတ်ပြီမြစ်ဒွါရဝေဇန်စိတ်နောက်ကပမာလူပြန်ကြတယ်ငါးဒွါရသင်ញင်သောစိတ်နောက်မှန်ပါရဲ့ဇာပြစ်ဒွါရဝေဇန်ပြစ်ဒွါရဝေဇန်စိတ်ငါးဒွါရသင်ញင်သောစိတ်အဲသူ့တိကလေးနော်တက်ခုဝิญဉ်သမားလူပြန်တော့မြင်တော့စေဟုတ်လားမှန်ပါရဲ့ဗျာဒါတော့သက္ခုဝิญဉာဏ်သက္ခုဝิญဉာဏ်မြင်တော့စေဟုတ်ပြီဟိုတတ်တဲ့ဆက်ရှင်ပါအပေါ်တက်ကလေးမို့လားမှန်ပါရဲ့ဗျာဟေးအဲ့ဒီတတ်တဲ့ဆက်ရှင်ပါမှာအပေါ်တက်ကလေးပေါ်ဖို့ငါတတ်တဲ့ဆက်ရှင်ပါပြတော့ကပြောခဲ့အတိုက်တာခန္ဓာနှစ်ပါးတက်ရတော့အလေကြဘွားနဲ့ဆိုအပေါ်တက်ကလေးပေါ်လာဘယ်လိုတော့မြင်စိတ်ကလေးသက္ခုဝิญဉာဏ်စိတ်သက္ခုဝิญဉာဏ်ကတတ်အမလို့ပြောတော့မြင်နေအဲမြင်မှုလေးကမင်းတို့လိုအခုတော့တဏ္ဍာမြန်နေလို့ပြောရနော်မှန်ပါရဲ့ဗျာဒါပေမဲ့ဒီကြမှာမြင်နေဆိုတဲ့မြင်မှုလေးကိစ္စမြင်မှုလေးဖြစ်ပါမဲ့အကြောင်းမှာကရိယာတန်စာတွေဗလာတွေဘယ်လောက်များတော့လို့ဝိတ္တိရှင်ကြတော့ပြပါလိမ့်မယ်လို့ငါပြောလာဒီကအတိဒါဘုံကစပြီးတော့တက်ခုအခန္ဓာနဲ့ဒီပါအောင်အတိုက်တာနှစ်ပါးဘွားနဲ့တိုက်လိုက်အဲ့ဒီအတိတ်ဘဝဆိုတဲ့စိတ်လုံးလေးကစတိုက်တိုက်ပြီးတော့တိုက်တိုက်ကျမြင်လားဆိုတော့မြင်ဘူးတဲ့အတိတ်ဘဝစိတ်၃လုံးပြတ်ဘုံကသရဏ၃လုံးပြတ်ဘုံကပိစိတာ၃လုံးပြတ်ပိစရာဝိဇ္ဇာစိတ်၃လုံးပြတ်ပြီးတော့မှစက်ကုန်မြင်စိတ်ဟောဘယ်လိုလဲအတိတ်ဘဝဘုံကသရဏဘုံကပိစိတာပိစရာဝိဇ္ဇာ၄လုံးကိုစိတ်၄လုံးကိုသူ့စီကထုတ်ထုတ်ထုတ်နဲ့ဖြစ်ပြဖြစ်ပြဖြစ်ပြလေကျက်ဖြစ်ပြပြီးမှဆက်ကုန်ရင်မြေစိတ်လေးပေါ်လာနော်မှန်ပါရဲ့ဗျာအဲ့ဒါတို့မင်းတို့တို့မှတော်စောကတတ်တဲ့ဆေပါတော့အတိုက်တာခန္ဓာနှစ်ပါးတိုင်းဘွားနဲ့ပေါ်လာတဲ့ဆိုတဲ့ငြင်းမှုလေးငြင်းတော်လေးမြေစိတ်ကလေးဟိုတော့ကတော့ပြင်လိုက်တာမြေစိတ်ကလေးဒါဟာတို့အတိုက်တာနဲ့ခန္ဓာနှစ်ပါးတလိုက်ပြီးငြင်းတဲ့ဆိုတဲ့စိတ်ကလေးတလုံးဘွားနဲ့ပေါ်လာတို့ထဲတို့နော်မှန်ပါရဲ့ဗျာတလုံးနဲ့ကင်ဒါရဲ့အဲ့ဒီငြင်းမှုလေးဖြစ်ပါမယ်အကြောင်းသူ့ပြစိတ်လေးလုံးဖြစ်သွားပေါ့ဒါတော့ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါငြင်းပုံလေးတတ္တဆက်ရှင်ပါအလေသာပေါ်လာတဲ့ဆိုတဲ့အတိတ်ဝဉာဏတ600ငြိစိတ်ကြာစိတ်နာစိတ်သာစိတ်ခိစိတ်ပြီးစိတ်
ဒီသိမှု၆ခုဒီဘယ်လိုနဲ့ဖြစ်လာတယ်ဆိုတော့ဖြစ်ရှင်လေးဒီဝိသေအစင်မှာဝင်လာလိမ့်မယ်လို့ဩတို့မြင်လိုက်တာတော့တဲညာလိုက်တို့ကတော့မြင်တာလေးကမြင်တယ်ဆိုတဲ့တလုံးနဲ့မှတ်လိုက်ဘယ်ဟုတ်တော့ဒီမြင်တယ်ဆိုတဲ့တလုံးဖြစ်ပါမယ်အကြောင်းသူ့ရှင်တာမနေပဲဘူးစိတ်စဉ်လေးဖြစ်ပြဖြစ်ပြသွားလိုက်တာနော်မှန်ပါရဲ့ကြာအဖြစ်ရင်ကြောင်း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 ပြီးတော့အတေဟောင်းလေးကြောင်းပြီးကမှမြင်ဘူးလေးတစ်ချက်လာပေါ့ဒါတွေအမှန်တရားနဲ့သဘောတရားတွေဆိုတော့ကုသကနာနားလေထားတာကအတိုက်တည်းခန္ဓာဓမ္မတိုက်မြင်ပေါ်ဒီလိုဖြစ်နော်မှန်ပါရဲ့ဗျာဒါကြောင့်ဒီရုပ်တဲ့နာတဲ့ဆိုတဲ့သဘောတရားလေးကြီးကြက်ကြက်တက်ကနားလေကြအောင်လို့ကြိုးစားပြီးသင်ရပါဒါအဓိကဘွယ်လွန်တော့ဘွယ်စိတ်ဘွယ်ကစနနာသုတ်တော့ဘွယ်စိတ်ဘွယ်ကုပ္ပိစီတာပြတ်သေးတော့ဘွယ်စိတ်ပြစ်စရာရဝေဇန်ငါတော်တာသင်ရင်တော့စိတ်ချက်ကိုဉာဏ်မြင်စိတ်အခုမှပေါ်တတ်ပေါ်တံပတိဆိုင်အာယုံကိုခန္ဓာလို့စိတ်နော်မှန်ပါရဲ့ဆရာခန္ဓာလို့စိတ်ဆိုတာတရားဟုတ်အဲ့ဒီအခန္ဓာနဲ့အတိုက်တလာပြီးတက်နေတယ်ဆိုတော့အတိုက်တယူပါယူပါယုံအစင်တက်ပြီအစင်ရုပ်ကလေးအဲ့ဒီလာတက်တယ်ဆိုတော့ယူပါယုံဆိုတော့အာယုံလေးကိုလက်ခံထားတဲ့စိတ်ကလေးတံတေးတက်နော်မှန်ပါရဲ့ဆရာလက်ခံလက်ခံပြီးပြီးတော့တန်တေရဏတန်တေရဏစိတ်ထိုအာယုံကိုစုံလန်းသောစိတ်ခုနကမရိစိုင်းလက်ခံတယ်ဆိုတော့အာယုံလေးကိုစုံစမ်းတဲ့စိတ်တဲ့အခုမြင်လာပါတော့ရဲ့အဖြူလာရဲ့အပြာလာရဲ့လူလာရဲ့ယောက်ျားမိန်းမလာရဲ့တုံးလာရဲ့တိုင်လာရဲ့စုံစမ်းတဲ့စိတ်နော်မှန်ပါရဲ့ဗျာဒီကသူ့နာဟုတ်တော်စိတ်ဟုတ်တော်စုံစမ်းတဲ့တန်တေရဏစိတ်ကစုံစမ်းထောက်လန်းလို့ပေတာတော့ပြီးသွားပြီဆိုတာဟုတ်တော်ကမှတ်ချက်ချလိုက်အာလူရဲ့ငါမြင်လားယောက်ျားရဲ့မိန်းမရဲ့အဖြူရဲ့အပြာရဲ့မှတ်ချက်ကြလိုက်တဲ့စိတ်ဟုတ်တော့နော်မှန်ပါရဲ့ဗျာမှတ်ချက်ကြလိုက်ပြီတဲ့ငါမြင်တာအဖြူကတထက်ကြအဲ့ဒါဟုတ်တော့စိတ်ဒီလိုတထက်ကြငါမြင်တဲ့ယူပောင်းဒီအဖြူရဲ့လူရဲ့တထက်ကြမှတ်ချက်ချပြီးတဲ့အချိန်ကြတာမှသေချာပေါ့မှတ်ချက်ချပြီးမှဒီသေချာပေါ့မှတ်ချက်ချထားတဲ့အာယုံပေါ်မှာကောင်းရဲ့ကောင်းတယ်မကောင်းရဲ့မကောင်းဘူးဆိုတဲ့သောစိတ်စေတနာကြီးပေါ်နိုင်တယ်ဟုတ်လားမှန်ပါရဲ့ဗျာငင်းနဲ့ယူပါရဲ့အတိတ်ကပြီးပြီးခြားခြားဘာမှမသိညာမှမသိမသိမကွဲပဲနေတော့မနှစ်သက်ဘူးနှစ်သက်တယ်ဆိုတော့စိတ်သောစေတနာကြီးကဘယ်နဲ့လူမှမဖြစ်ကောင်းပါဘူးတဲ့နော်မှန်ပါရဲ့ဗျာဒါကြောင့်ဘုထောကပြက်ပြက်သားသားမှတ်ချက်ကြတယ်အခုငါမြင်တာလူဟဲ့ယောက်ျားဟဲ့မိန်းမဟဲ့အတိတ်ကဒီလိုတိတိကျကျနဲ့ဟုတ်တော့မှတ်ချက်ချပြီးသားမှသူမှတ်ချက်ချတော့ဇူပါယုံကိုမာရတယ်နှစ်သက်တယ်ဆိုလဲလောပါမနှစ်သက်ဘူးဆိုလဲဒေါ်လာအဲဒီကျမှကောင်းကောင်းဆိုတဲ့စောကြီးဝင်လာစောတလုံးပထမဖြစ်လိုက်နောက်တစ်ခါဒုတိယစောတလုံးဖြစ်လိုက်တတိယစောတလုံးဖြစ်လိုက်သရုတ်ထကလုံးဖြစ်လိုက်ဒေသမကလုံးဖြစ်လိုက်သတ္တမကလုံးဖြစ်လိုက်သတ္တမကလုံးဖြစ်လိုက်စောကြီးခဏလုံးတလုံးပြီးတလုံးတလုံးပြီးတလုံးတလုံးပြီးတလုံးဆက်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 ဖြစ်ပါနော်မှန်ပါတယ်တလုံးပြီးတလုံးဆိုတာတလုံးပြတ်မှတလုံးရောက်လာတာတလုံးပြတ်မှတလုံးရောက်တာဒါစောလုံးကြီးတလုံးထုတ်လိုက်နောက်တလုံးအစ်စ်ပေါ်လဲတလုံးထုတ်လဲတလုံးအစ်စ်ပေါ်လဲအဲ့ဒီစောရီဟာဘာလို့လဲဆိုရင်စေတနာကြီးနော်မှန်ပါတယ်စောခွန်တစ်ကြိမ်စောလိုက်ခွန်လုံးစီသွားအကမာလုံးတရာလုံးစိတ်တလုံးပေါ်လာအကာလုံးဆိုတာတာအာရဏခေါ်ထိုးစောပြုတ်တဲ့အာယုံကိုပဲအာယုံပြုတ်တဲ့စိတ်တကယ်နော်မှန်ပါရဲ့ဆရာလူလက်တော်တပြည့်သွားကြတော့သူပြည့်သွားကတော့တရုံးထပ်ပေါ်ဒါရုံစိတ်ဒီဒါရုံကတော့အာယုံပြုတ်တဲ့အာယုံကိုပင်လေအာယုံပြုတော့စိတ်အတူတူပဲတော့အာယုံပြုခြင်းတူတူနော်မှန်ပါရဲ့ဆရာအဲ့ဒီနှလုံးနဲ့ဆုပ်ပြီးရောနောက်ပိုင်းကဘဝစိတ်ကြီးဆက်ဖြစ်သွားပြန်ရောနော်မှန်ပါရဲ့ဆရာအဲ့ဒါအောင်နာမှာအတိဒဘုံကစပြီးတော့ဒါရုံထိအောင်ပါဠိလေးတွေတန်းပြီးခါလိနောက်ကဗမာလိုဘာသာပြန်တာအတိတဘွယ်လွန်သောဘဝစိတ်ဘွယ်ကသရဏတုတ်သောဘဝစိတ်ဘွယ်ခုပစ္စည်းကပြတ်သေးသောဘဝစိတ်ပစ္စဒါရဝိဇ္ဇာငါးဒွါရသင်ញင်သောစိတ်စက်ခုဝင်ခြင်းမြင်သောစိတ်တံပရိဆိုင်ထိုယူပါယုံခံလင်သောစိတ်တံဒီရဏထိုယူပါယုံစုံစမ်းသောစိတ်ဟုတ်သောထိုယူပါယုံကိုတိကျမှတ်သားသောစိတ်သောခန္ဓာလုံးကိုယူပါဟုနှစ်တည်းရင်နှစ်တည်းသောမနှစ်တည်းရင်မနှစ်တည်းသောနော်မှန်ပါရဲ့ဗျာတရားယုံ
ကိုသောအယုံပြုသောယူပါယုံကိုပဲအယုံပြု၏အယုံပြုသောစိတ်နောက်တရားယုံ၎င်းမိတိုင်းပြီးတော့ဘဝဆက်ပြေနောက်စိတ်ဝင်၃လုံးနဲ့နောက်ဝင်၃လုံးကနမူနာပြလေးထည့်ထားတာနော်မှန်ပါရဲ့ဆရာနမူနာပြလေးတွေထည့်ထားတာဘာနမူနာပြလဲဆိုတော့စိတ်မှာဖြစ်နေတဲ့အတ္တဘဝမှာရောက်ခင်ဖြစ်နေတဲ့ဘဝစိတ်တွေကရေတွက်လို့မကုန်နိုင်နောက်ပိုင်းလည်းတရားယုံနောက်ပိုင်းမှာဒီဘဝသုံးလုံးနမူနာပြလေးပြထားပြည့်နောက်ပိုင်းဖြစ်နေတဲ့ဘဝစိတ်တွေလည်းမယုံတဲ့တော့တော်တယ်မလားနော်မှန်ပါရဲ့ဆရာဒါကြောင့်စိတ်နဲ့ဘဝစိတ်တွေအများကြီးနောက်လည်းဘဝစိတ်တွေအများကြီးအာယုန်တစ်ခုနဲ့ဝိတ္ထုနဲ့တိုက်ရင်ဝိတ္ထိစိတ်ကြာလာပေါ့ဝိတ္ထိစိတ်ဖြစ်လာပေါ့ဆိုရင်အတိုက်တနဲ့အခန္ဓာနှစ်ပါးတိုက်တဲ့အချိန်ကလေးမှာအတ္တဇဘွယ်ကစပြီလို့ဒီလိုမှဟုတ်လားပြီးတော့ဒီတုံးလေးခြားခြားယူထားတဲ့အခုပြနေတဲ့အဝင်ဘဝင်ဘဝင်တို့အတ္တဇဘွယ်ဘွယ်ကသရဏအဲ့ဒီတကမှာစိတ်ကလေးတစ်လုံးတကမှာစိတ်ကလေးတစ်လုံးနဲ့ဒီလိုသွားတော့အဲ့ဒီစိတ်ကလေးတွေအောင်နာမှာအ내စက်ကလေးသုံးခုသုံးခုပါဘူးလားပါပါရဲ့ဆရာအဲ့ဒီအ내စက်ကလေးသုံးခုမြင်ပါခင်တော့ခဏခဏသုံးကြပါဆရာအမတော်လားတော်လားတိတ်မဆိုးလားနော်ခဏခဏသုံးကြလားပါပါရဲ့ဆရာခဏခဏသုံးကြကိုခဏငယ်လို့ပြီးတော့စာနဲ့ကြည့်နေမဆက်ပါဘူးအတိတ်ရဲ့ကျင်းကျင်းလေးနဲ့လွယ်လွယ်လေးနဲ့မှတ်နေအောင်ဆိုအစက်ကလေးသုံးချက်ချတာပါပြီပါရဲ့ဆရာကြာကြာမေစောစောငါပြောတဲ့အပေါ်ဆုံးအတတ်မှာရှင်ဆုံးကတွေ့နေတဲ့ဘဝစိတ်နော်မှန်ပါရဲ့ဆရာအဲ့ဒီဘဝင်စိတ်ဆိုတာဘဝင်ဆိုတဲ့စိတ်ကလေးတစ်လုံးပဲရှိတယ်နော်မှန်ပါရဲ့ဆရာအတ္တဘဝင်လို့တစ်လုံးနဲ့ရေးထားတော့အတ္တဘဝင်တစ်လုံးနဲ့ကြားရမို့လားလားရတယ်အဲ့ဒါစိတ်ကလေးတစ်လုံးမို့လားတစ်လုံးပါအတ္တဘဝင်စိတ်နာမည်လားရှင်းနေတာနောက်တစ်ခါဘဝင်ကသရဏစိတ်ဘဝင်ကသရဏဆိုတော့တစ်လုံးနဲ့ရေးထားတာအရှင်းနော်မှန်ပါရဲ့ဆရာစိတ်ကတော့ဘဝင်ကသရဏစိတ်တစ်လုံးမို့လားတစ်လုံးနဲ့ပါပြီးနာမည်ပြီးနာမည်နောက်တခါဘွင်ခုပစ္စေရာစိတ်သူတို့စိတ်တို့မဟုတ်လားတစ်လုံးရနာမည်ကဘွင်ခုပစ္စေရာလို့နာမည်ကြီးကြီးခေါ်တာဟုတ်လားမှန်ပါရဲ့ဆရာပစ္စဒွါရဝိဇန်စိတ်သူတို့တုံးလည်းမဟုတ်လားတစ်လုံးရအဲသူ့နာမည်ကပစ္စဒွါရဝိဇန်စိတ်တဲ့တို့မဟုတ်လားမှန်ပါရဲ့ဆရာတခါနောက်တခါလာရင်စက်ခုဝิญဉ်စိတ်သူတို့တုံးလည်းမဟုတ်လားတစ်လုံးရဆရာဒါဆိုရင်သူ့နာမည်ကတော့ရှင်းမဟုတ်လားရှင်းရဲ့စက်ခုဝิญဉ်စိတ်နောက်တခါပံပရိဆိုင်စိတ်နာမည်ကတော့ရှင်းစိတ်ကတော့တုံးလည်းမဟုတ်လားတစ်လုံးရဆရာနောက်တခါပန္တိရဏစိတ်စိတ်ကတလုံးနဲ့မဟုတ်လားတလုံးနဲ့ပါအဲ့ဒါတလုံးနဲ့ကြီးဆိုတာမှတ်တာနောက်တစ်ခါဟုတ်တော်တလုံးနဲ့မဟုတ်လားတလုံးနဲ့ပါသူ့နာမည်ကဟုတ်တော်တဲ့အခုနောက်ကျတော့တော့စိတ်လုံးမဟုတ်လားမဲဟုတ်တော်တဲ့အခုနောက်ကျတော့တော့စိတ်လုံးမဟုတ်လားတလုံးပါဗျာတော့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 နဲ့ပေါ်လေးခွန်တော်နော်မှန်ပါရဲ့ဗျာဒါတလုံးကြီးဆိုမှတ်တာစိတ်တလုံးချင်းတလုံးချင်းပြသွားတာလို့ဒါပေမဲ့ဒီတလုံးဆိုတဲ့စိတ်ကလေးတွေကနာမည်ကတစ်ခုနဲ့တစ်ခုမတူကြဘူးလို့သဘောအဖြစ်မတူအတိတ်ပြရပြမတူစိတ်ကတော့တလုံးချင်းเนาะမှန်ပါရဲ့ဆရာနာမည်ကြီးကွာကြတဲ့သဘောအဖြစ်ပြကွာကြနောက်ဆုံးကဒရာယုံနာမည်ကဒရာယုံလို့ခေါ်တာလဲစိတ်ကတော့တလုံးနဲ့ဒရာယုံခေါ်တော့စိတ်တယ်မလားမှန်ပါရဲ့ဆရာနောက်ဒုတိယဒရာယုံကဒီလိုပဲဒရာယုံခေါ်တော့စိတ်ဟုတ်လားမှန်ပါရဲ့ဆရာသူ့နောက်ကျတော့ဘဝင်ဆိုတဲ့စိတ်ဘဝင်အဝင်အဲ့ဒါဒိဋ္ဌိပါမလားမှန်ပါရဲ့ဆရာစိတ်ကြပြီးတော့လေတစ်ခင်ကမလာရဲမတရားပါဘူးကွာကျူစာကျူစာဒီအတအကိုသင်ပေးပါမတတ်မရှိရနော်မှန်ပါရဲ့ဆရာအဲ့တော့ဒီသင်တန်းမှာအခါရအောင်ပဲကျန်စကျူစာအားထုတ်လာလို့တကယ်တန်ဖို့ရှိတဲ့အခန်းတွေတောင်ရောက်ပေါ့အဋ္ဌဉာဏ်တွေတော်တော်ကြီးပြတ်သားပေါ့ဒီနေရာလေးကြာလာမှစိတ်အားတွေပါလေပြည့်ပြုံမသွားကြဖြစ်ရမယ်တစ်ခါတို့စာတင်တကြီးများရှိကြတဲ့ကျောင်းသားတောင်လေးလေးများဘယ်ဒီရဲဟုတ်လေငယ်ငယ်လေးတွေပေါ့နော်မှန်ပါရဲ့ဆရာဝိတ္တိရှင်များသင်လိုက်ကြကြံကြံခွဲရပါနေပါအကုန်လုံးတာသင်တတ်တယ်မဟုတ်လားတတ်ပါရဲ့ဆရာဟေးအဲခင်ဗျားများသင်ရတာဝိတ္တိကျမ်းတစ်ကျမ်းလုံးသင်ရတာဒီမှာစာစည်းနဲ့တွေ့တွေ့စာလေးကိုလိုတဲ့အချက်ကလေးသုံးဖို့လို့ထောက်ထုတ်ပြီးသင်ထားတဲ့အခန်းလေးရှိနော်မှန်ပါရဲ့ဆရာအားများတာမဟုတ်ဟိုမှာညောင်းအောင်သိအောင်အလုပ်လုပ်ယူရဝိတ္တိစင်တတ်ပါမှာကြောင့်ဒါတော့မငယ်ရသူစတဲ့တောင်းသားလေးတွေတောင်းလေးလေးတွေတက်ကြတယ်တက်လို့ပေါ်အခုစာကြံပေါ်တွေပါတွေဝင်ပြီးတော့ခေရတူကြတောင်းလေးတောင်းလေးဘဝနဲ့ပထမငယ်အောင်ပထမလအောင်ပထမကြီးအောင်ဓမ္မစရိယာအောင်အောင်ကြောင့်ကောင်းလားကောင်းပါရဲ့ဗျာအေးအဲ့ဒါတင်တက်နိုင်တယ်ဆိုတော့သဘောလေးပတ်ဟောဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်လေးတွေတောင်းမယ်ဘယ်လိုကျိုးစားတော့ရေချိုးရအောင်တက်ကြအောင်လိမ္မာလေးဒါတို့အချင်းလေးနေနေလေးတွင်းလောက်လေးထုတ်ပြီးတော့တင်ပေးတာမတက်ဖဲမနေဘူးကတရမဟာ
ดูสิจ้าสิเดี๋ยวมาเวกองทาบ่เนาะมาๆละจ้ะเดี๋ยวเปลี่ยนจิไถ่ซ้องอาจารย์ภวินภวินภวินต้องเนาะมาๆละจ้ะนมุนาเปียดาจูนี่ชื่อเปกอัญญายีลูกมาดาเนาะพี่เรามาภวินต้องพูดพี่เรามาอดีตภวินภวินก็สรณะภวินผู้ปิสีระปิสดวาระเวสาเสกุวิญญ์นามเดชัยตันติยรณะโหตโสกุณเจตระอุณเจดาภวินต้องลงฮะล่ะมามาละจ้ะมาเลยมาเลยจ้ะถูกละเกิดอะไรลืมเยอะละจ้ะอดีตภวินภวินก็สรณะภวินผู้ปิสีระปิสดวาระเวสาเสกุวิญญ์นามเดชัยตันติยรณะโอ้โตโตคนเจ๊ยตาอุนเจ๊ยฮัลโหลมามาเลยจ้ะไอ้อยู่ซะนี่เอามาเคยซอกจ๋าอยู่แล้วกันนอกจากบรรมารู้เปลี่ยนได้อธิบดีป่าล่ะกูล่ะป่าเลยจ้ะไอ้อีลงนี้เนี่ยอธิบดีไอ้บรรมาเปลี่ยนมาเปลี่ยนจิ๋วขอจริงล่ะวะใช่จ้ะบรรมาเปลี่ยนจิ๋วอดีตบวชระบาบรรมารู้เปลี่ยนก็บาขอได้กูว่าสรณะเบ็ดเนี่ยจะรู้เปลี่ยนจิ๋วกูมาเปลี่ยนมิได้เลยเอออย่างสายก็ตีจาจี้จ๋าบาลูกงาตนมาได้ลีลาจ๋าบาลูกสิทธิ์ไม่จิบบาเน่ไก่ตาเนี่ยก็อยู่အဘောကအတန်းကတော့ဘဝင်ဘဝင်ဘဝင်ကသရဏဘုံကုပိစီရဘဝင်ကအတိတဘဝင်ဘဝင်ကသရဏဘုံကုပိစီရပိစရာဝဇ္ဇာစကုဝဉ္ဇံတံလေးဇံတဏိရဏဥတ္တဇောကုဏ္ဏကျင်းတရာဥဏ္ဏကျင်းနောက်ကဘဝင်တိနော်မှန်ပါရဲ့ဗျာဒုတိယအတန်းလေးကြတော့မင်းပြောသလိုပဲအဘောကငါကုညွတ်ပြန်နေတဲ့အတန်းကစလုံးနေဘူးအကျိတ်ဆုံးပြီးတော့လင်္ကေတအမှားသားလေးရေးတာအတူတော့ကနော်မှန်ပါရဲ့ဗျာ။ဒါဆီကဘဝံသုံးလုံးတော့ဘဝံစင်မဲ့နဲ့ရေးတာလေ။ဘောမဆန်ဟာတပွားပါဗျာ။ဒါကအဘောဓာသူ့နှခိုးရှိတဲ့စလုံးအတိုင်းငါရေးပြတယ်ဘာဘဝံဆွဲနှတာဘဝံတို့မဟုတ်လား။မှန်ပါရဲ့ဗျာ။အောက်တန်းကြတော့နှခိုးအတိုင်းပုတ်ဘူးအတူကောင်းတဲ့သင်္ကေတအမှတ်ကလေးနဲ့ပြထားတယ်။အဓိပ္ပာယ်ကတော့အဘောကစလုံးနေတယ်။အောက်ကြတော့အတူနဲ့ရေးတာတယ်ဘဝံဆိုရင်အောက်ကမနဲ့ရေးတာငါတာပါ။အေးငါတာကလေး။ဟုတ်ကလား။မှန်ပါရဲ့ဆရာ။ငါတာကလေးပြင်ဘာဖတ်မလဲ။ဘဝင်ဖတ်မှာ။အေးဟုတ်ပြီ။မှန်ရလား။မှန်ရ။ကောင်းပြီကောင်းပြီ။အဲ့ဒါအပေါ်ကစလုံးနေရရှည်တော့ကျေဝန်းလုံးတော့အောက်ကအတူကောက်ကလေးနဲ့ရေးတာ။ငါတာကလေး။ငါတာကလေးတွေ့ရင်ဘဝင်လို့ဖတ်။နော်။မှန်ပါရဲ့ဆရာ။အဲ့ဒီငါတာကလေးကဘယ်လုံးပါ။သုံးလုံးပါ။အေးသုံးလုံး။ဘဝင်အထက်ကနာမည်တိုင်းနော်။မှန်ပါရဲ့ဆရာ။ဒီမှာအတူကောက်ကလေးနဲ့ပြတာ။ဘဝင်ပုံလို့ပြီးတော့ဒါလေးပြီးတီးတွေ့ရဲ့တီးတွေ့ရောတီးတွေ့ခဲလို့ဒါခေါ်အတီးတော့မှာပါအေးဟုတ်ပြီအတီးတော့ဝင်ဘုရားကြာကြီးပဲမင်းသိနေဆိုးလာပါဦးနော်ဒါတော့အားကြီးလာပေါ့အတီးတော့ဝင်လားမှန်ပါရဲ့ဆရာအေးအတီးတော့ဝင်ဟုတ်ပြီသူ့နောင်လာကြတော့နိုင်ငံလေးတွေ့တယ်ဘာခဲလို့အားရမသိဘူးဆရာစင်မို့နေအကြက်တန်းကအတိတ်ကဝင်ပြီးတော့ပါတော့ဘုံရသရဏပုဂ္ဂလာဟာမှန်ပါရဲ့ဆရာအဲအောက်ကနိုင်ငံလေးကပါတော့ဘုံရသရဏပါအေးနိုင်ငံလေးတွေဘုံရသရဏလို့မှားတယ်မဟုတ်လားမှန်ပါရဲ့ဆရာအတူကောက်ဘူးကနော်မှန်ပါရဲ့ဆရာဒါနဲ့နိုင်ငံလေးပြီးတော့နောက်တခါဓာတ်ရုပ်လေးပြည်ပြန်ပေါ့ဓာတ်ရုပ်ဖတ်ပါအကြက်တန်းမင်းမရပဲဘယ်ပြောလို့ပြင်ဘဝကိုပြစ်စေတာဘဝကိုပြစ်စေတာပါဆရာဟုတ်လားမှန်ပါရဲ့ဆရာမှန်ပြီလားမှန်ပြီဟုတ်ပြီနောက်တခါသူ့နောင်လာကြတာပတ်တော့လေးပြည်ပြန်ကလေးလို့ပါပံပရဆိုင်ပါဗျာနေရလို့ကြာတော့နီးစက်တယ်ပတ်ဆောင်တယ်ပံပရဆိုင်တယ်ဒီစဒွားရဝေစားမဟုတ်လားမှားပါရဲ့ဗျာဟုတ်လားပတ်လုံးလေးတည်ရင်ပစ္စရာဝေစားနော်မှားပါရဲ့ဗျာဟုတ်ပြီဟုတ်ပြီပြီးနောက်ကတခါတည်ရင်ကနာပြီးပြီးတင်တဲ့ဒါကောပံပရဆိုင်တော့ဟေးဟုတ်ပြီဟုတ်ကလားမှားပါရဲ့ဗျာနေရာကြပါပြီခေကောင်းပြီပြီးနောက်ကတခါသာနတ်တက်ကြီးပြည်ပြန်ပြီတဲ့တက်ခွင့်ဝင်ညာပါဟေးနေရာကြာအေးกว่าဟုတ်တာသူပြောလို့တက်ခွင့်ဝင်ငါကြောခဲ့စာလုံးလေးနော်ဟုတ်လားမှန်ပါရဲ့ဆရာအေးငါကြောတော့လို့မင်းခေါ်တာဟုတ်ပါဘူးမင်းရချတာဟမ်ဟုတ်တာပဲကွာဘုရားကရဏဘုဖုပိစိတာပိစရဏဝင်စားပြီးတော့စာလုံးလေးနော်မှန်ပါရဲ့ဆရာစာလုံးလေးဆိုတက်ခွင့်ညာဟုတ်လားမှန်ပါရဲ့ဆရာနောက်တစ်ခါသက်ကိုဝင်ရင်စာလုံးလေးနောက်ကနေပြီးတော့သတ်ပြီးပြင်ပြတော့ပါတော့တာမရိုင်းတိုင်းမှာအေးဟုတ်ပြီအဲသူ့နောက်ကတခါသတ်နတ်သက်ကတော့ပါတော့တန်တီရဏတန်တီရဏပါဆရာဟုတ်ကလားမှန်ပါရဲ့ဆရာတောင်းရမှန်ရဲ့ဆရာ
ပြီးတော့သူ့နောက်ကဝါတစ်ထောင်တိုင်ကြတယ်ပြီပါကုန်ဟောတော့ပါဗျာသာဒီသာကြောက်ပါဠိတော်တက္ကရာဒီကငါဒီပါဠိမျိုးငါတားတယ်ဟောတော့ဟောတော့ညောကြတယ်ဟုတ်တော့ဟုတ်တော့ပါဗျာဒီဟုတ်သာပြီလားနားရပါဗျာဒါကသူ့နောက်လာကြတော့လူတို့တည်ကြီးရဲ့ပါတော့ပါဗျာအေးဟုတ်သွေတို့လေးတွေဇောက်ကြည့်လားမှန်ပါရဲ့ဆက်သွေတို့နဲ့ရေးကြရင်လည်းပါလိမ့်လားပါပါရဲ့ဆက်အဲသွေတို့ရေးကြဇောက်ကြည့်ပါပါနော်မှန်ပါရဲ့ဆက်အတူပါခလေးပြီးတော့မှအဲ့ဒီသွေတို့ရေးကြကြည့်တဲ့ဇောက်ခေါလုံးပြီးသွားတော့မှနောက်ဆုံးမှရတော့တစ်ထောင်ကိုင်သေးသေးပြင်ယုံနဲ့ဒါပါလို့တရားရောပါဆက်အဲသူ့နောက်လည်းတခါရတော့သေးသေးပြင်တစ်ထောင်ကိုင်ထားကြတယ်တရားရောပါဆက်ဒီဟုတ်ပြီးတော့မှသူ့နောက်မှငတ်တက်ကလေးတဲ့ပါလို့ပေါ်ဝဲပါဆက်ตุ๋นเอาแลงัดตักเลยเด้บ่ารู้บ่ว่ามาแฮ่จ้ะตุ๋นเอาแลงัดตักเลยเด้บ่ารู้บ่ว่ามาแฮ่เอ้เอ้าอตูก็เนาะเอ้าอตูก็วุฒิเพียงนี้เนเน่ซูเด้เมสิมาสักขุดวาระมาผิดเด้วุฒิดิฉะจะซะซะหมองเหยฉีซ้ําจะดิซูยินอตูก็เลยเด้เนาะมามาแฮ่จ้ะอาศีก็ได้ยี้ดอกขี้เด้จ่าเด้เต็มบ้งแล้วไม่ทําตายแล้วไม่ทราบบ่เนาะมาบ่ได้จ้ะดูกองนี้จ้ะกินนี่ด้วยบ่ล่ะกินๆได้ล่ะเออไอ้ห่านี่ลีลาท่าดาก็ใต้ลีลาจังดูบ่อะบ่ว่าสะลงด้านกูบะจะแท้ย่าดีดีสรอกกะหานี่ติจิตะอมาตานี่เนี่ยเปี่ยวไปเยบ่นี่เนาะมาบ่ได้จ้ะไอ้ห่านี่มาดาพี่รอมาดูรู้ออกกะนี่พี่รอบะเว้นสุดะใต้กะลิตะลงออกกะนี่อเนกะกะลิ3กูอมาตานี่เปิดตาตาเนี่ยยืนคะแนนเหง30เหรอครูยะไม่ใช่ละกูใช่ละครับบวยใส่กระเป๋ไปได้3นิดนึกจ้ามาคะแนนเหง30เหรอยืนขึ้นมามะล่ะไม่ขึ้นหรอกเออไม่ขึ้นหรอกยืนแค่ได้อย่างดีเนี่ยนี่มาลูกกาดาหมาดาใส่กาดาหมาดาอเนกสกฤตชะปะแม้คะแนนเหง30เอเนกสกฤต30เนาะมามาครับคะแนนเหง30อ่ะบลูเลยหรือไม่တော့ไอ้นี่แค่มาประมาณรู้ยืนได้ตามาဖတ်ကြည့်ပြီပါလို့ဖတ်ကြမတူအနက်စကလေး30ပြီခဏငယ်30ခဏငယ်30ဆိုတာဘာခေါ်တော့ဥပရဲ့ခီရဲ့ဘင်းရဲ့ဥပခဏခီခဏဘင်းခဏနော်မှန်ပါရဲ့ဗျာဥပခီဘင်းဒီဥပခီလေဆိုတဲ့စကားတော့တို့လူတွေနားရည်လေးတော်တော်ဝါးပါရှင်းနာတယ်ပြောပြလာရဲ့ဥပခီဘင်းဒီဥပခီရင်ဆိုတဲ့ခဏငယ်30ဗမာလူဘာသာပြန်စမ်းပါဥပခဏဆိုတာဘာလဲဆိုတော့ဖြစ်သေးခဏဟာမှန်ပါရဲ့ကြာဥပဆိုတာဥပါရဖြစ်တာကောဖြစ်သေးခဏခီရပါလို့ခီရတည်သေးခဏဘင်းဆိုတာပါလို့ဘင်းဆိုတာပြည့်သေးခဏနော်မှန်ပါရဲ့ကြာအဲ့ဒါဥပတည်ဘင်းဖြစ်ဒီပြည့်အတူပြောရင်ဖြစ်ဒီပြည့်နော်မှန်ပါရဲ့ကြာဖြစ်တာရဲ့ပြစ်တာရဲ့ဖြစ်ပြီးပြစ်သွားတာပေါ့ကွာမှန်ပါရဲ့ဆရာဖြစ်တဲ့ကြားနဲ့ပြစ်တဲ့ကြားကာလာလေးရဲ့ခီးလို့တို့ခေါ်တယ်နော်မှန်ပါရဲ့ဆရာလင်းမြန်နေနော်ကိုယ်ပိုင်ညာလေးနဲ့ဒီကပြောသွားတဲ့အတိတ်ပဲလေအပြာလာစဉ်းစားကြည့်ဟုတ်လားမဟုတ်လားလို့အမတန်ညာနဲ့တရားမလို့ဒီမှာအတိတ်ပဲပြောတော့သက္ကလုံးနေနဲ့ရှင်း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 ပြောတာဟိုမှာဖြစ်တာကြတော့အမတန်ညာလားဖြစ်ပြီးပြစ်သွားတာဟုတ်လားမှန်ပါရဲ့ဆရာဖြစ်ပြီးပြတ်ပါတော့ဒါဖြစ်တာပါတော့ဥပပြတ်တာပါတော့ဘင်းဖြစ်ပြီးပြတ်ကိုကနော်မှန်ပါရဲ့ဆရာဒါပြည့်ဖြစ်ခြင်းသဘောနဲ့ပြည့်ခြင်းသဘောရဲ့ဈာလေးဒီခီခဏခေါ်ဤခီကာလခေါ်ဤခီခေါ်ဤဟုတ်လားမှန်ပါရဲ့ဆရာဖြစ်ပြီးပြတ်တယ်လို့ဆိုပေတဲ့ဖြစ်ခြင်းကရိယာကြီးမြောင်းမှပြည့်ခြင်းကရိယာရောက်ကောင်းအမူအရာလေးရနော်မှန်ပါရဲ့ဆရာဖြစ်နေတယ်ဆိုတဲ့ကရိယာတစ်ခုမပြီးဆုံးနေပြည့်လို့ဖြစ်ပါမလားမဖြစ်ရအောင်ဆရာဖြစ်ကောင်းဖြစ်နေတဲ့ကရိယာမပြီးဆုံးရင်ကိုပြည့်သွားရင်ဖြစ်တယ်လို့ကိုမဆိုလိုက်ဘူးဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ဖြစ်ခြင်းကရိယာမပြီးဆုံးရင်ပြည့်ခြင်းကရိယာမဖြစ်ကောင်းဒါကြောင့်ဖြစ်ခြင်းကရိယာပြီးဆုံးမှပြည့်ခြင်းကရိယာဖြစ်ကောင်းတယ်ဆိုတော့ဖြစ်လို့ပြီးမှပြည့်ကောင်းကဲမို့လားမှန်ပါရဲ့ဆရာဖြစ်ပြီးပြည့်အော်ဒါရင်ဖြစ်ပြီးပြည့်ဆိုအမှန်ညာမှာပဲအချိန်ကလာဖြစ်ပြီးတော့မပြည့်သေးသေးနဲ့ပြီးနေတယ်ဆိုတော့အခါကလာကြာမရအောင်အမှန်ညာနေတယ်ဖြစ်ပြီးပြည့်နော်မှန်ပါရဲ့ဆရာဒါရင်လို့
ไอ้ที่ผิดชิงกริยาเนี่ยผิดชิงกริยาเนี่ยป้ายชาถาတော့ญาตาละเลยทีขณะขออีปะจากูไม่ทีเนาะมามาจ้ะตาญาติญาติกุรอานเนี่ยปาลีတော့ขอพอเซียนอ่ะถ้าลงอ่ะแล้วก็คณีเนี่ย3จํามาอุปขณะเนี่ยเป็นขณะตาอธิกาตาอยู่ขอจ้ะเรากูเลยทีขณะทีกาละแท้ပြီးတော့မဟုတ်ပါဘူးဒါပေမဲ့သကရာဆရာများကမိဂါဒဝန်စနာနီးအနေအချင်းရသပြကုရမတ်တိတက်ရအားဖြင့်ထိုထီကာလကိုထီပင်မဟောပြီတဲ့ဟောပြီးတာနေရမယ်လို့ဒါကြောင့်တက္ကရာဆရာများကျမှထီခဏထီကာလထည့်ပြီနော်မှန်ပါရဲ့ဆရာထီကာလအချားများအမှန်တမ်းများပြီးနေတယ်ဆိုတော့ဖြစ်ပြီးတော့ပြီးနေပြီတဲ့ပြီးတော့မှပြည့်သွားတယ်ဆိုတော့ပြီးနေတဲ့ကာလလေးချားများဟုတ်လားမှန်ပါရဲ့ဆရာဒါရဲ့ဒီဖြစ်တဲ့ဖြစ်တဲ့သဘောနဲ့ပြည့်တဲ့သဘောရဲ့ချားကာလလေးကထီကာလလို့ပြောထီခဏလို့ပြောမယ်တဲ့အမှန်တရားပြန်တယ်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါတို့သူ့နောက်သားမှာလာလိမ့်မယ်လက္ခဏာ3ပါးအနိစ္စဝန်လာတဲ့အခါကျတော့တခါထပ်ပြီးတော့ရှင်းလင်းပြီးတော့ပြောပါဦးမယ်တို့ရောက်တော့အဖြစ်လဲမြန်ပြီးတော့အပြည့်လဲမြန်နေတယ်ဆိုတော့ရုပ်တော်နာတော်ကြီးဒီနေရာလေးတော့တို့လူစုအကြမ်းများဖြင့်အခုပြထားတဲ့ဝိသီစင်စိတ်လုံးကြီးလေးကြီးလောက်တရွားနဲ့ရအောင်ပြဖို့ဟုတ်လားမှန်ပါရဲ့ဆရာပြီးတော့ဒီစိတ်လုံးကြီးလေးကြီးရဲ့ပါဠိလိုရေးထားတဲ့စိတ်လုံးရင်းလေးတဲ့နာမည်လေးတွေဗမာလိုအတိတ်တွေလေးတွေပြီးဖို့နောက်နောက်ပြန်ထလိုက်ကြည့်လေးတာပါလေးတာပါဒါသင်္ကန်းစာတစ်ခုအစ်စ်ပြတော့မယ်ဆိုမှပြစ်စိတ်ထဲတော့တော်တော်အလေးသာငါတော့ပြန်မှန်းကြည့်သေးတယ်ဒါအများရမှာပဲဒါလည်းတွန့်လို့လားဆိုမတွန့်လို့ပါဘူးမဆုံးနိုင်ပါဘူးကြိုးစားမယ်အပင်မခါကြည့်သေးပင်မခါပြမယ်စိတ်ထဲကလည်းအောင်းလို့ပါအဲ့လိုပြတဲ့ပုဂ္ဂိုလ်ကတော့တော့အပင်မအနှွားနဲ့ခံပြီးတော့အင်းလိုက်အားလိုက်ပြည့်စည်ခြင်းတက်စည်ခြင်းလို့ပြရင်ယူတဲ့လူများလည်းပဲအင်းလိုက်အားလိုက်မတက်ရင်မနေဘူးပဲမပြည့်ရင်မနေဘူးပဲဆိုတဲ့အနေအချင်းကြိုးစားကြအောင်နော်မှန်ပါရဲ့ဆရာကြိုးစားကြပါလို့အမှန်တရားပြခဲ့ပါတယ်အလကားပြောတယ်မမှန်နဲ့ပြကိုပြခဲ့စာပင်တဲ့နေရာလွဲလို့နော်မှန်ပါရဲ့ဆရာဘာလို့လဲသူကလည်းတရားတော်ကိုဟောလို့လည်းဖြစ်တာမဟုတ်ဟောရအနေအချင်းလည်းဟောတော့လည်းဖြစ်တာမဟုတ်နော်မှန်ပါရဲ့ဆရာဒါရောဒါတောင်းတင်ပြလာဆိုတော့တောင်းတင်ဖို့အချိန်ကာလလည်းရကြမှာရကြခင်းနဲ့တရားကြီးဒါရဘာလို့ပြလဲဆိုတော့တမန်တန်ဖို့ရှိလို့ပါလို့ဒါတန်ဖို့ရှိစေနာသွားမယ်လက္ခဏာကြီးသုံးပါးဥပဒနာညာစေပါလို့ဝင်တဲ့အခါကျသူပါမှဟုတ်လားမှန်ပါရဲ့ဆရာဒါရောသာသနာကြီးထေရှားရှိတဲ့အခါမှပေါ်လာတော်မူတော်လို့အနိစ္စအစ်စ်ဒုက္ခအစ်စ်အနတ္တအစ်စ်လက္ခဏာကြီးသုံးပါးဆိုတဲ့တရားကြီးပြတ်ပြတ်တန်တန်မြင်ကြမယ်နားလည်ကြမယ်တက်ကြွလိမ်မာကြမယ်ဝါမြအထုတ်တတ်မယ်လို့သောသောကသူတိငါတိလူတကာတိဆိုရက်အနိစ္စအချက်မျိုးဆိုတာကတော့သာသနာ့လို့လည်းရှိကြပါပဲသာသနာ့ဘာလည်းရှိကြပါပဲတဲ့ပကံခွဲအနိစ္စဥခွဲအနိစ္စနော်မှန်ပါရဲ့ဗျာဒါကြောင့်တို့လူကြီးတွေဒါလောက်နေတော့အောက်လာပြီးတော့ပတ်မနေနဲ့တကယ်ပရမအစ်စ်ဖြစ်တဲ့အနိစ္စပရမအစ်စ်ဖြစ်တဲ့ဒုက္ခပရမအစ်စ်ဖြစ်တဲ့အနတ္တဒါအစ်စ်ဒီကြီးရဲ့မမှန်ကန်ကန်တိတိကျကျနဲ့ရကြအောင်ယူကြအောင်ဒါရခုတည်ကြပြတာပေးကန်ထားတဲ့ဝိသေသင်ကိုပြန်လဲလေးတာပါလို့ဒါလေးတွေကဘာဆိုလဲဟဲ့ဒီလေးတွေကအတိတ်ကအတိတ်ကဘုံပါဠိလိုရေးကြတာတော့မတူဘူးဒါပြီးတော့အောင်နာဗမာပြန်ကြတာရှိကြည့်လိုက်လုံးလောက်ပါရပါရဲ့ဆရာအဲဘုံကသရဏပါဠိလိုရေးကြတာဗမာလိုဗမာလေးဟောအောင်နာပြန်ကြတာလှုပ်တော့ဘုံဘုံလောက်မှန်ပါရဲ့ဆရာဗမာလိုပြန်ကြတာအားကြီးခိုင်းကောင်းပါပြီဒါလေးတွေတော့အတိတ်ပဲပြီးပါပြီဗကတဲ့လည်းရပါပါပြီဒီစိတ်ကလေးတလုံးရအောင်လားအနည်းစိတ်ကလေးသုံးခုကဘာပါလိမ့်အဲ့ဒါခဏငယ်သုံးချက်တည်းဟောဟိုတန်းဗမာလူရေးတာနော်မှန်ပါပါဆရာကျိုးကျိုးစားစားမကြည့်ပဲနဲ့ဝိဇိတန်ကြီးကြည့်တယ်လူဆိုမသိဘူးမသိပါဘူးကွာအဲ့လိုသူကစားရစားပြီးတော့ဝိဇိတန်ကြီးကြည့်တာကိုကတော်ကြီးရောကြီးဟုတ်လားမှန်ပါပါဆရာကျိုးကျိုးစားစားနဲ့တိုက်တဲ့ကျိုးကျိုးနဲ့ခီလက်မှာတိုက်တယ်လို့များကြည့်ရင်ရပါတယ်နော်မှန်ပါပါဆရာရတယ်မရလဲကြည့်အောင်အဲ့ဒါတည်းပြန်ကြတာအဆုံးမပေးကြကြည့်ဒီကမှာဒီအနေစက်ကလေးသုံးခုဒီစိတ်ကလေးတစ်လုံးမှာခဏငယ်သုံးချက်တဲ့ခဏငယ်သုံးချက်ဆိုတာအားရယ်ဥပရယ်ခီရယ်ပင်ရယ်ဗမာလူကျန်တော့ဥပဆိုတာကတော့ဥပဆိုတာဖြစ်တာပေါ့ခီဆိုတာကတော့ပြီးနေတာပေါ့ပင်ဆိုတာကတော့ပြစ်တာပေါ့ဒါပေါ့လေဆန်းဖြစ်ပြီးပြက်တော့ဒါနဲ့ဒီစိတ်ကလေးတစ်လုံးကအတိတ်ရဲ့အပေါ်ကဘဝဆိုတဲ့စိတ်ကလေးတစ်လုံးဖြစ်လာရင်သူစဖြစ်လိုက်တာကဥပခေါ်တယ်နော်မှန်ပါရဲ့ဆရာသူပြက်သွားတာကပင်ခေါ်တယ်တိုင်းဒီစဖြစ်တဲ့ဥပ္ပနဲ့ပြည့်သွားတဲ့ဘင်ကြားကာလာလေးရဲ့ခီခေါ်တယ်အာဒါပြည့်ဒီဘင်ဆိုတဲ့စိတ်ဘုံဆိုတဲ့စိတ်ကလေးက
ဥပက္ခစားဖြစ်လဲဒင်းကြပြည့်သွားတကူဘယ်လိုမဟုတ်လားမှန်ပါရဲ့ဗျာဥပက္ခစားဖြစ်လိုက်တဲ့ဥပက္ခစားဖြစ်တာခေါ်တဲ့ဘင်းစရာပြက်တာခေါ်တဲ့ဩဒီဘွယ်ဆိုတဲ့စိတ်ကလေးဒီဥပက္ခစားဖြစ်ဒင်းကြပြည့်ပြီဒါဖြင့်ဖြစ်တာနဲ့ပြက်တာကြားရတဲ့ခီးပေါ်ကြည့်တော့ဗျာမှန်ပါရဲ့ဗျာဒီဆိုတာပြီးတာခေါ်ဥပက္ခဖြစ်တာဒီကပြီးတာဒင်းကပြက်တာဒါဖြစ်ပြီးပြက်ဖြစ်ပြီးပြက်ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီရှင်နာကဘဝသုံးလုံးဆိုတာနမူနာဗျာဒါနမူနာဗျာတော့သူ့ရှင်မှာဘဝနေအများကြီးတဲ့နောက်ဆုံးကဘဝသုံးလုံးဆိုတာလည်းပဲနမူနာဗျာသူ့နောက်ဘဝနေအများကြီးတဲ့နော်မှန်ပါရဲ့ဗျာအဲ့ဒါလေးကြအဲ့လိုမှတ်တာသာယောကမဆတ်လို့ထည့်မပေးတာလို့အများကြီးလို့မှတ်တာနော်မှန်ပါရဲ့ဗျာဒီဟာလူငယ်တို့ဘာဝအမေကြောင်ရောက်စကားပြောရတယ်ဖြစ်ဖြစ်နှီးနှောရယ်မိကလေးကမေးရဲ့အဲယောက်ျားလေးကမေးတယ်ညီမရဲ့မောင်အပေါ်ကတော့ပြန်ဖြစ်တယ်လေဟာဘိုးဆုံးမြေဆုံးတော့ဘိုးဆုံးမြေဆုံးဖြစ်လိုက်တယ်မှာပြောလို့မကုန်နိုင်ဘူးပေါ့ဟုတ်လားမှန်ပါရဲ့ဗျသင်တော်ညီမဘာလို့ဖြစ်လဲလို့မေးတော့ယောက်ျားလေးကပြန်ပြောငါဖြစ်တာကဟောလောက်ဖြစ်တယ်ဆိုတော့လက်ဝိုင်းပြဟင်တိုင်းနေတော့ညီမတော့ရှင်းပေါ်ဖြစ်တာကတော့အဲ့ဒါဘိုးမြေဆုံးအောင်ဆိုလို့လေမရေမတွက်အောင်ဖြစ်တဲ့အတိတ်ကြပြင့်ပြီးတော့ခွာတယ်လို့ဒီလက်ကလေးဝိုင်းပြနေလိုက်လားငါနမလည်းအဲ့ဒါကအဝကြီးတဲ့အထက်ကလိုင်းကြီးလို့ပြောသူ့ကလိုင်းကြီးကဘယ်ကြောက်သွားအောင်ပြောပါနော်မှန်ပါရဲ့ဗျာအဲ့ဒီလိုလေအဲ့ဒီဘိုးစိတ်လေးသုံးလို့ပြတာလေအဲ့ဒါအဝတွေကြီးသေးတာဟုတ်လားမှန်ပါရဲ့ဗျာဘိုးဘက်ကတော့ကလိုင်းကြီးပေါ့ပါတာရက်ကမဆတော့ထဲမပြနိုင်ဘူးမရေမတွက်နိုင်တော့ဘဝင်နေလို့ဒီလိုက်ရနော်မှန်ပါရဲ့ဗျာနောက်ပြန်လဲဘဝင်လေးသုံးလုံးပြတာသုံးလုံးမှတ်တယ်အဲ့ဒါလဲအဝရင်ပြတာကလာကြီးနောက်ပိုင်းလဲဘဝင်လေးသုံးရရမရေမတွက်နိုင်နော်မှန်ပါရဲ့ဗျာအဲ့ဒီဘဝင်စိတ်ကြီးစိတ်ရကျိုးနေပြီးတော့အများကြီးဇင်လိုက်ဖြစ်လာတယ်ဆိုတဲ့အတိတ်တွေနောက်ပိုင်းလဲဘဝင်ကြီးဆက်ပြီးတော့အများကြီးဖြစ်သွားတယ်ဆိုတဲ့အတိတ်တွေတည်းရှင်းရှင်းလင်းလင်းပြပြတာသာနားလည်ရမယ်ဒီတော့ဒုညလူကျင်တာတော့အခုရုပ်တပည့်အနွယ်ဆိုသူတို့၃ရက်၄ရက်ကျိုးစားကြမှာအခုနာကြောတဲ့အတိတ်ကဘဝဘုံငါသရဏဘုံလူပိစရာပိစရာဝဇာဆက်ဘုံညတာလေးစံဏိရဏဟုတ်တော့ဇောကမကျင်တရာမကျင်။နော်။မှန်ပါရဲ့ဗျာ။အဲ့ဒါရအောင်လို့အခုသူတော်သူတော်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 နဲ့နော်။မှန်ပါရဲ့ဗျာ။အဲ့ဒါတစ်ဖက်သားနဲ့စကားပြောတော့အထင်မြင်ကြည့်တတ်တယ်အပွဲပြည့်စုံချင်ခဲ့။နော်။မှန်ပါရဲ့ဗျာ။အပွဲကဖိတ်ဆင်းသွားတယ်။ဟုတ်တယ်မလား။မှန်ပါရဲ့ဗျာ။တတ်တော်သိမ့်တူတော့မသူမာလေးကြီးတာဒါပြီးလဲပြောတယ်ဆိုတဲ့နေရာဒူးဒူးတက်တက်တွတ်တွတ်လက်လက်ဆိုသူတို့ပြသွားတော့အမေပြည့်စုံချင်နဲ့တူရဲ့တော်တာလူရဲ့အထင်ကြီးတဲ့ခါနော်မှန်ပါရဲ့ဗျာကိုကိုရင်အားကျဲဒါကျင်ပြည့်ရတာတော့နှုတ်တဲ့ရတာတဲ့ဆိုတော့ညအတိတ်ပဲကြောရင်ရှင်းလင်းနဲ့နှစ်နာရီနဲ့လိုလည်းကူးနဲ့ပိုက်နိုင်တယ်အဲ့ဒါရအောင်ကျက်ကျက်ပြီးတော့မှအောက်ကဘာသာစံနဲ့တွဲအတိဒါဘွင့်စရာလွန်တော့ဘွင့်စိတ်ဘဝကတဏှာဆိုတော့လွန်တော့ဘွင့်စိတ်ဘုံဥပိစရာဆိုတော့ပြစေတော့ဘွင့်စိတ်ပိစရာနဲ့ဝိဇာဆိုတော့၅ဒေါ်လာဆင်းရင်တော့စိတ်ဆက်ကိုဉာဏ်ဆိုတာမြင်တော့စိတ်သာရိဆိုင်ဆိုတာအာရုံလက်ခံတော့စိတ်ပါဒီနာအာယုံသုံးလားစိတ်ဟုတ်တော့အာယုံမတ်ချက်ချတော့စိတ်သောခုနှလုံးကောင်းမကောင်းစိတ်မကြိုက်နော်မှန်ပါရဲ့ဗျာဒါအာယုံနှလုံးသုံးသောပြုတဲ့အာယုံကြီးအာယုံပြုတဲ့စိတ်ပဲနောက်ပိုင်းကဘဝနေသွားလीဒီပိုင်းလည်းဘဝနေလာရဲ့နော်မှန်ပါရဲ့ဗျာပြီးတော့မှသူ့အောက်ကအနေစက်ကလေးသုံးခုဥပခဏခီခဏဘင်ခဏဆိုတဲ့သဘာဝလေးမှတ်တာနော်မှန်ပါရဲ့ဗျာဟောစိတ်တလုံးမှာခဏငယ်သုံးချက်ပဲအသက်ရှိတယ်ဥပကစာဖြစ်ဘင်ကြပြည့်သွားတော့ဒီစိတ်ကလေးဒီဘဝဆိုတဲ့စိတ်ကလေးဒီသုံးလေးဒီပဲလိုက်သေးတာလိုက်ပါဦးသုံးလေးဒီပဲလိုက်ကုန်မလိုက်နိုင်ဘူးနော်မှန်ပါရဲ့ဗျာပစ္စည်းရဲ့ဆိုတဲ့ဘင်တရားသူရဲ့သင်္ကြန်ကုန်လေးကဘင်ဆိုတာလေးကသုံးလေးအတွက်မှာမဟုတ်လားမှန်ပါရဲ့ဗျာဒီပထမဆုံးစပြစ်လိုက်တဲ့ဥပစွာတာတုံးလေးပြောမှာမဟုတ်လားမှန်ပါရဲ့ဗျာတုံးလေးတော့ပိတ်ကြတယ်ခြေတုံးနောက်တုံးခလေးဟောဘွင်စိတ်ကလေးဩဘွင်စိတ်ကလေးတုံးဖြစ်လာတော့ခြေဥပစွာသူဘွားနဲ့ဖြစ်လာတာအဲ့ဒါဥပက္ခဏပထမအနေစိတ်ကလေးနော်မှန်ပါရဲ့ဗျာပြီးတော့နောက်ဆုံးစိတ်ကလေးကျတော့ဘင်းဩပြည့်သွားပေါ့ဒါမှမဟုတ်လားမှန်ပါရဲ့ဗျာတုံးလေးဒီဘက်ကိုမကူဩတုံးလေးပြောမှာဖြစ်ပြီးပြဲနော်မှန်ပါရဲ့ဗျာဒါခီအောင်အဲ့ဒီဖြစ်ကံနဲ့ပြက်တာဈာကာလာလေးဒီခီနော်မှန်ပါရဲ့ဗျာဒီကာလပမာဏပြကြံပြီဦးတဲ့အင်မတန်ကလေးများနဲ့ဟုတ်လားမှန်ပါရဲ့ဗျာဒါဖြင့်ဖြစ်ချင်းကရိယာနဲ့ပြချင်းကရိယာအမူအရာဗျာပါရတို့ဈာန်နှစ်ခုလေးဒီဒါဖြစ်တဲ့သဘောဒါကဖြစ်တဲ့သဘောလို့ပိုင်းခြားပြီးပြောနိုင်ခြင်းကြောင့်ကိုပိုင်းခြားသောအချိန်ကာလလေးဈာကာလကြီးဒီကာလကိုအင်မတန်များနဲ့ဟုတ်လားဒါရင်ကောင်းပြီစိတ်တရားတွေစေတသိက်တရားတွေမှန်သမျှအခုဘဝင်စိတ်ကလေးနမူနာတစ်လုံးအသေးသေးရှင်းလိုက်တော့စိတ်တိုင်းစိတ်တိုင်းစိတ်လုံးရေပေါင်း
အကျင့်အပြစ်တစ်ခု90အကျင့်အပြစ်120နဲ့ဒါဟာလာမမရကြစိတ်တိုင်းစိတ်တိုင်းတစ်လုံးတစ်လုံးဖြစ်လာလို့ရှိရင်ဘယ်လောက်ကြာကြာခံရလဲဘယ်လောက်ကြာကြာနေရလဲဆိုရင်ဘယ်စိတ်ဖြစ်လာလို့ရှိရင်ကြာကြာမခံဘူးကြာကြာမနေဘူးဘယ်လောက်လင်းလင်းမြန်မြန်ဖြစ်ပြီးတော့ဘယ်လောက်လင်းလင်းမြန်မြန်ပြည့်တော့ဥပခန္ဓာကဖြစ်ပင်ခန္ဓာကြပြည့်ခန္ဓာငယ်၃ချက်သာအသက်ရှိရည်နားလဲနားလားဟုတ်ကဲ့မမရကြစိတ်တစ်လုံးနဲ့အသက်လောက်ကြီးလို့သုံးလုံးပါလားဟုတ်ရ။တလုံးအောင်ပြနိုင်ဘူးလား။ဟာသုံးလုံးတော့ခဏငယ်သုံးလုံးပါ။အဲ့ဒါလို့လုံးသားမှာ။မဟုတ်သားသုံးလုံးပါခင်ဗျာဆိုတော့မဟုတ်သားပုံစံကတွေ့လားလို့လို့ဘာလို့လို့ခဏငယ်သုံးချက်မဟုတ်လား။မှန်ပါရဲ့ဆရာ။ခဏငယ်သုံးချက်သုံးချက်သက်စီတယ်လား။မှန်ပါရဲ့ဆရာ။ခဏငယ်သုံးချက်ဘယ်လိုလုပ်လို့။ဥပစီနေပါလေ။ဒါချင်းပူသေးလား။ပူပါဦးဆရာ။ပြင်ကြပြစ်တယ်ပေါ့။မှန်ပါရဲ့ဆရာ။ဥပကစပြစ်တယ်လား။မှန်ပါရဲ့ဆရာ။ပြင်ကြပြစ်တယ်လား။မှန်ပါရဲ့ဆရာ။သူ့တဲ့ကိုယ်ပဲဆက်သေးလား။မဆက်ပါဘူးဆရာ။ဒါဒုလားဆုံးဒါစိတ်တိုင်းစိတ်တိုင်းဒီလိုပဲလားမှန်ပါရဲ့ဆရာမှတ်တာဒါပြည့်စိတ်တိုင်းစိတ်တိုင်းဒီစိတ်တစ်လုံးရဲ့အသက်ဒီခဏငယ်သုံးချက်သာအသက်ရှိဒါဟုတ်လားမှန်ပါရဲ့ဆရာစိတ်တိုင်းနဲ့၎င်းဒီတိုင်းစိတ်တိုင်းတစ်လုံးဖြစ်လာရင်အသက်ဘယ်လောက်ရှိခဏငယ်သုံးချက်ပါအေးဒါလည်းပူသေးလားမပူပါဘူးဆရာမပူဒါပြည့်တို့လူကြီးစေနာတခင်တို့မှတ်တာရုပ်ကြတော့ဘယ်လိုမဟုတ်ဘူးတဲ့ခုခဏငယ်သုံးချက်နော်မှန်ပါရဲ့ဆရာရုပ်ကြတော့ခဏငယ်ချက်အဲ့ဒီခဏငယ်၃ချက်ကလေးတွေ၃ချက်ကလေးတွေတွားနေတာပိတ်ရခဏငယ်၃ချက်နဲ့တွက်ပြီးရုပ်တစ်ခါဖြစ်ပြီးတော့တစ်ခါပြက်တာအဲ့ဒီခဏငယ်လေး90နဲ့တစ်ချက်စီမှာရုပ်ကတစ်ခါပြက်နော်မှန်ပါရဲ့ဆရာအဲ့ဒါရုပ်တုံးဖြစ်လာရင်ရုပ်90နဲ့ပြပါဘယ်ရုပ်ပဲဖြစ်ဖြစ်ခဏငယ်ပေါင်း90နဲ့တစ်ချက်စီမှာရုပ်တလုံးပြည့်နားတယ်နားပါရဲ့ရုပ်တကမရှိတော့ဘူးပြည့်ရဲ့တော့ရှိတယ်တော့ရှိဒါကြောင့်မင်းတို့တမပြကြတာစိရိမသေးတာပြန်ကြည့်အတိဒဝင်ဥပခဏကစပြီးတော့ဥပချင်းပြန်ပြီးဖြစ်လာတဲ့ရုပ်တလုံးဟာတဲ့အတိဒဝင်ဥပခဏကစပြီးတော့ဖြစ်လိုက်တာအဲ့ဒီအောင်နာခဏငယ်လေးတွေတောက်ကြည့်ပါတင်းနေ3 4 5 6 9 10 90အဲ့ဒါကလေးတောက်ကြည့်အတိဒဝင်ဥပခဏကစပြီးတော့ရုပ်တလုံးပြီးနောက်ဆုံးကဒုတိယဒရာယုံဤဘယ်ခဏငယ်ကြမှာဘယ်ခဏဆိုတဲ့အဲ့ဒါကလေးကြမှာဒီလိုပြက်တယ်နော်မှန်ပါရဲ့ဆရာဒီတော့ရုပ်တက်ဒီဘယ်လောက်ရှိလဲဆိုခဏငယ်နဲ့ဒီတွက်လို့ချင်းခဏငယ်ပေါင်း90တစ်ချက်ရှိမှရုပ်တက်တစ်ခါပြည့်ဤဟုတ်ကလားမှန်ပါရဲ့ဆရာစိတ်နဲ့တွက်ကြည့်လို့ချင်းစိတ်လုံးကြီးပေါင်း38ချက်အသက်ရှိဤစိတ်လုံးကြီးတွေနဲ့တွက်နော်မှန်ပါရဲ့ဆရာဒါတော့ရုပ်တစ်ခါပြည့်စိတ်38လုံးပြည့်ဤခဏငယ်ပေါင်း90နဲ့တစ်ချက်ပြည့်ဤတက်က60တမိနစ်မိနစ်60တဏှာကြီးဆိုတဲ့အတော့အတိုင်းနော်ဒါအတူအဲ့ဒါတက်ပြင်ကကြရဝေးထားတဲ့စားတဲ့ပေးကြပြန်ကြီးအဲ့ဒါရုပ်တဲ့နန္ဒကလေးကြီးခွဲထားတာငင်းလေးနဲ့ပြထားတာအပြောင်ပြင်းနဲ့ပြထားပေးကြရှိပါလိမ့်။အော်နန္ဒဆိုတာဥပဒိရှင်ဆိုတာခဏငယ်တော့ကြပဲအသက်ရှိရဲ့ရုပ်တဲ့ကြတော့ခဏငယ်ပေါင်းလုံးကြီးပြီး90နဲ့တစ်ချက်ရှိမှတခါပြက်တယ်ဆိုတော့ခဏငယ်90နဲ့တစ်ချက်အသက်ရှိဟုတ်လားမှန်ပါရဲ့ဆရာစိတ်နဲ့တွေ့ရင်စိတ်လုံးကြီးပေါင်း38လုံးပြက်ခံမှရုပ်တလုံးပြက်ဤနားလေလားနားလားအဲ့ဒါရုပ်တဲ့နန္ဒခွဲတက်ပြင်ကဝေးထားတဲ့စားရဲထဲမှာပေးပြထားပေးပြကိုပြအောင်ပြပြီးတော့ကြည့်ကြ